คสรุปพูดเสร็จตัวมาก็ exercise 5.5 base number 101มาชื่อ exercise 5.5 ကိုစောက်ဆက်သွားရအောင်။မေးတဲ့မေးခွန်းကဘာမေးလဲဆိုတော့ find the solution step တဲ့ solution step ဆိုတာကအဖြေစုအဖြေကိုအစုလိုက်ပြခိုင်းတာအစုနဲ့ပြခိုင်းတာအစုနဲ့ပြခိုင်းတော့စရုပ်ဘာလုပ်လဲဆိုတော့အဲတွန်ဝင်းထဲမှာအဖြေတွေကိုစုပြီးထည့်ခိုင်းတဲ့သဘောဒါကိုအဖြေစုရှာပါလို့ပြောတာဟုတ်ပြီနော် of e of the system of equation နဲ့ equation ဆိုတာညီမျှချင်းအောက်ပါညီမျှချင်းဖွဲ့ရတယ်ပြီးတော့အဖြေစုကိုရှာပေးပါတဲ့ကဲဟုတ်ပြီကဲဒါဆိုစရုပ်နံပါတ် a ရေးမယ်အဲ့တော့နံပါတ် a ကကြတော့စရုပ်a square minus y square equal to 9နဲ့ a plus y equal to ဆရာတို့1ပေးထားတယ်ဟုတ်ပြီနော်ဒါဆိုရင်အဲ့လိုမျိုးကလေးတို့ကို equation နှစ်ခုပေးထားတယ်ဆိုရင်ကလေးတို့အနေနဲ့ကပတ်လောက်ကမလဲဆိုတော့အဲ့နှစ်ကြောင်းထဲမှာကိုရှာလို့လွယ်မဲ့အကြောင်းတွေက8တန်မိုးတစ်လုံးရှာလိုက်ကိုရှာလို့ဘယ်ဟာလွယ်မလဲကိုလွယ်မဲ့ထင်တဲ့အကြောင်းတွေက8တန်မိုးရှာရှာပြီးတော့အဲ့ဒီ equation နှစ်ခုကိုအစားသွင်းပြီးတော့တွက်ရင်လည်းရတယ်အဲ့လိုမှမဟုတ်ပဲနဲ့ကိုကပြင်တတ်တယ်ဆိုကိုပြင်တတ်ရင်ပြင်တတ်သလိုနည်းတွေနဲ့လဲတွက်လို့ရတယ်အဲ့တော့ဆရာကတော့နံပါတ်1ရဲ့ a မှာဆရာဒီလိုဖန်ပြီးမယ်အဲ့တော့ဘယ်လိုဖန်ပြီးမလဲဆိုတော့ a² - y² equal to 9ဒီနေရာမှာဆရာက8တန်ဖို့ y တန်ဖို့ရှာဖို့မလွယ်ဘူးမလွယ်ဘူးဆိုမရှာဘူးမရှာဘဲနဲ့ဆရာသူ့ကို equation 1ဖြစ်နေထားမယ်1ဖြစ်နေထားလိုက်မယ်ထားပြီးတော့အောက်မှာကြတော့ဆရာကဘာတန်ဖို့ရှာလို့ရမလဲဆိုတော့အောက်ကဒုတိယ equation မှာဆရာ y တန်ဖို့ရှာလို့လွယ်တယ်နော်8တန်ဖို့ရှာလို့လွယ်တယ်ကိုကြိုက်တာတခုရှာလိုက်အဲ့တော့ဆရာက y တန်ဖို့ရှာလိုက်တယ်အဲ့တော့ y တန်ဖို့ရှာမယ်ဆိုတော့1 - 8ရတယ်အဲ့တော့ရလာတဲ့အဲ့ဒီ y တန်ဖို့1 - 8ကိုဆရာ equation 1နဲ့ကိုဆရာအစားတွက်လိုက်တယ်ဟုတ်ပြီနော်အဲ့ဒါဆိုဒီကရလာတဲ့ဒီ y တန်ဖို့ကိုဟောဒီ equation 1နဲ့ကိုဆရာအစားတွက်လိုက်တယ်အဲ့တော့ဒီလိုတွက်လိုက်တယ် y equal to 1 - 8 in equation ဆရာ1နဲ့ကိုတွက်လိုက်တယ်အဲ့တော့1နဲ့ကိုတွက်လိုက်တော့ဆရာဒီလိုဖြစ်သွားမယ်a square minus y နေရာမှာ1 minus 8 the whole square equal to 9ဒီလိုရလာမယ်ဒါဆိုတော့ဓာတ်ကောင်ကနှစ်ထပ်ပြောင်းအောင်အဲ့တော့နှစ်ထပ်ကိုဆရာအကျမ်းမှာချမြောက်လိုက်အဲ့တော့ဒီလိုမြောက်လိုက်1 minus 8နဲ့1 minus 8နဲ့မြောက်လိုက်တင်းနဲ့တင်းနဲ့မြောက်တော့1ရမယ်တင်းနဲ့ဒါနဲ့မြောက်တော့ minus 8ရမယ်ဒါနဲ့ဒါနဲ့မြောက်တော့ minus 8ရမယ်ဒါနဲ့ဒါနဲ့မြောက်ရင် plus 8 square ရမယ်အဲ့ဒါဆိုဆရာရဲ့အဖြေက1 minus 2a plus 8 square ကျမ်းအဲ့ဒါဆိုဆရာဒီလိုရမယ်8 square minusဒီကောက်ကိုဆရာမြောက်လိုက်တာက1 minus 2a plus 8 square ဂွင်းရှိမှာအနှုတ်ရှိကိုဂွင်းကပ်ဖို့တော့မမေ့ပါနဲ့နော်ဒါဆိုရင်ဆရာတို့ minus နဲ့ဝင်မြောက်လိုက်တော့ဒီလိုဖြစ်သွားနိုင် a square minus 1 plus 2a minus 8 square equal to 9ကျန်အဲ့ဒါဆိုရင်ဆရာတို့ဒါနဲ့ဒါနဲ့ကြည်သွားမယ်အဲ့ဒါနဲ့ဒါနဲ့ကြည်သွားလို့ရှိရင်ဆရာတို့ကဒီတိုင်းကြံခဲ့မယ်ဒီမှာ minus 1ကိုတစ်ဖက်ပို့မယ်အဲ့တော့ 2a equal to 10ရမယ်နော်အဲ့ဒါဆို8ရဲ့တန်ဖိုးကဆရာတို့ဘယ်လောက်ရလာမလဲဆိုတော့8ရဲ့တန်ဖိုးက9ရသွားတယ်ဟုတ်ပြီနော်ဒါဆိုရင်8တန်ဖိုးရပြီ8တန်ဖိုးရပြီဆိုရင်ခလေးတို့ကဒီမှာခလေးတို့ရှာထားတဲ့ y တန်ဖိုးကို equation 2လို့မှတ်ထားလိုက်ပေါ့ကွာ2လို့မှတ်ပြီးတော့အဲ့ဒီမှာဒီက8တန်ဖိုး9ကိုဒီ2တဲ့ကိုထည့်လိုက်ပေါ့ဒါဆိုဒီမှာရေးလိုက်တယ် x equal to 5 in equation ဆရာ2တဲ့ကိုထည့်မယ်2တဲ့ကိုထည့်မယ်ဆိုတော့ y ရဲ့တန်ဖိုးဒီဘယ်လောက်ဖြစ်သွားလဲဆိုတော့1 minus 5ဆိုတော့ဆိုတော့ဘယ်လောက်ကျန်လဲဆိုတော့ minus 4ကျန်တယ်ဒါဆို8တန်ဖိုးက5 y တန်ဖိုးက minus 4ရတယ်ဒါကြောင့်မလို့ဆရာတို့အောက်မှာရေးတဲ့ solution set အဖြေစုအဲ့တော့အဖြေစုရဲ့တန်ဖိုးကဘယ်လောက်ဖြစ်သွားလဲဆိုတော့ဆရာတို့ပြောမယ်ဆိုရင်8တန်ဖိုးက5 y တန်ဖိုးက minus 4ရတယ်ဒါကြောင့်ဆရာတို့ဘယ်လောက်ရလဲဆိုတော့5 comma minus 4ရတယ်ဟုတ်ပြီနော်ကဲဒါဆိုဒီလိုမျိုးလေးစုရေးခြင်းကိုဆရာတို့ကအဖြေစုရှာတယ်လို့ခေါ်တယ်အဲ့ဒီနေရာမှာကျတော့ equation နှစ်ကြောင်းရဲ့အဖြေစုကိုရှာရင်အဖြေစုကိုဒီတိုင်းထုတ်တယ် equation တစ်ကြောင်းနဲ့ရဲ့အဖြေစုကိုရှာတယ်ဆိုတစ်မျိုး equation တစ်ကြောင်းနဲ့အဖြေစုကိုရှာလို့ရှိရင်ဆရာတို့ကရတဲ့အဖြေလို့ comma လေးတွေခိုင်ခိုင်ရရတယ်ဒါတွေကဟိုပါဘောနော်သူ့ရဲ့နည်းပြပါလေးပေါ့ဒါထားပါတော့ဒီမှာကတော့ဒီ solution set ကိုထုတ်ရင်ဒီတိုင်းလေးထုတ်တယ်ဆိုတာသိရင်ရပြီကဲဟုတ်ပြီဆရာတို့နောက်တစ်ခုဆက်သွားရအောင်အဲနံပါတ်1ရဲ့ b လေးတစ်ချက်သွားမယ်နော်ကဲနံပါတ်1ရဲ့ b အဲ့တော့နံပါတ်1ရဲ့ b မှာလဲထိုးနည်း၎င်းပဲဆရာတို့တရဲ့ b အတွက်ကတော့ခလေးတို့စိတ်မပူနဲ့ y တန်ဖိုးကိုမေးခွန်းကရှာထားပေးပြီးသားအဲ့တော့ရှာထားပြီးသားဆို y တန်ဖိုးကတဲ့ဘာရလဲဆိုတော့ a / a ရတယ်ဒါအောင်ဆရာ equation 1ဖြစ်နေထားလိုက်ပဲကွာအောက်မှာကြတော့လဲအဲ့ y တန်ဖိုး7 + a ရတယ်ဒါအောင်ဆရာ equation 2အနေနဲ့ထားလိုက်ပဲကွာဒါဆိုရင်ဒီနေရာမှာကြတော့ဆရာကအစားမသွေးပဲနဲ့ဒီဘက်က y နဲ့ y နဲ့2နေတော့ဒီကောင်နှစ်ခုတူတယ်လို့ဆိုချင်မယ်ဟလာဒီမှာ y နဲ့ y နဲ့တူတယ်လေ y နဲ့ y နဲ့တူတယ်ဆိုတော့ဒီကောက်နှစ်ကောက်တူတာပေါ့ဒါကြောင့်မလို့ထို့ကြောင့်ဘယ်လိုလဲဆိုတော့ 8/8 ဒီဘယ်လောက်နဲ့တူလဲဆိုတော့ 7+8 နဲ့သွားတူတယ်ဟုတ်ပြီနော်အဲ့ဒါဆိုတော့ဆရာတို့ဒီ8ကဒီဘက်သွားရင်မြောက်ပေါ့မြောက်တော့ဒီလိုဖြစ်သွားတယ် x equal to 7 plus 8 square ဖြစ်သွားတယ်ဟုတ်ပြီနော် sorry 7 8 plus 8 square ဖြစ်သွားတယ် 7 8 plus 8 square ဖြစ်သွားတယ်ဒါဆိုရင်ဆရာဒီဘက်ကိုပို့မယ်
อัตราสี่ไหมก็ถ้าดูดีลูกเท่าไหร่ zero equal to อัตราป่ะทีแรกผมพูดอะไรไหมก็ minus eight ถ้า plus seven eight plus eight square เสียอัตราเดียสี่ไหมเสียยี่ถ้าส่วน eight square plus seven eight minus eight equal to zero ถ้าเราเสียรู้สามก็ยังอยู่จีไหมสามก็ยังอยู่จีรอเสียรู้เสียตรงเงี้ยก็เคยยี่ eight square eight square ยังไหมน้องตรงเงี้ยก็เคยยี่เสียได้ลิเสียยังไหมเสียได้ลิเสียยังไหมสุดละดีอ่ะบัวชิดดีอ่ะบ่าวเอากระเอากระก่อนโน้ตไปไหมบ้านเราอ่ะโน้ตไปอ่ะเลยแต่เดี๋ยวไหมจะใช่กันจีอ่ะเนาะจะใช่กันจีอ่ะแล้วดีกว่า eight days ดีมาจะใช่กันจีดีกว่า one days แล้วดีมาดีกว่านักผู้เสาร์ว่าบ้านเราลูกกันมาเลยเราส่งเงี้ยลักษณะโน้ตโน้ตตัวดีกว่านักผู้โน้ตอ่ะโน้ตยังเป็นเราเจนเลย seven eight ยาบีแล้วเสาร์ไอ้ seven eight กูเสาร์อ่ะบ่าวเนี่ยลูเจนอ่ะเสาร์ลูเจนอ่ะก็อ่ะบ่าวดีมาเลยโน้ตขาดแล้วดีกว่านักผู้มาดูเอาไปอ่ะเลยมาดูเอาไปอ่ะแล้วจีเลยก่อนอ่ะบ่าวไปเงี้ยเลยก่อนโน้ตไปเลยจ้ะเถอะบ่เอาไปเนาะอ่ะสรุปเสาร์a plus a နဲ့ x minus 1ရမယ် equal to 0နှစ်ကွင်း0ဆိုရင်တကွင်းချင်းစီလည်း0နဲ့ညီတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်ဆိုတော့ a plus a ကိုလည်း0နဲ့ပေးညီသလို a minus 1ကိုလည်း0နဲ့ပေးညီတယ်ဒါဆို a ရဲ့တန်ဖိုးက minus a ရသလို a ရဲ့တန်ဖိုးက1ရပါတယ်ဟုတ်ပြီနော်အဲ့တော့အဖြေကနှစ်မျိုးရတဲ့အတွက်ကြောင့်ဆရာတို့နှစ်ခါပြန်ရှာပေးရပါတယ် ifa တန်ဖိုး minus 8ကိုတစ်ခါတွင်းမယ်ဒီအပေါ်ကဆရာ1နဲ့ပါပဲတွင်းလိုက်တော့မယ်နော် y တန်ဖိုးa by a a by a ဆိုတော့ a နေရာမှာဆရာ -8 ထည့်ပါ -8 ထည့်ပါဖြစ်တဲ့ကြောင့်အဖြေ -1 ထွက်တယ်အဲ့တော့ပြီးတော့တခါဆရာက8တန်ဖိုး1ကို y မှာပြန်ထည့်တော့a by 1ဆိုတော့အဖြေ1ရတယ်ဒါကြောင့်မလို့ဆရာတို့က solution set ကိုကြည့်တော့အဲ solution set ကိုထုတ်တော့မယ်ဆိုတော့ဆရာတို့ရဲ့အဖြေကဘယ်လိုဖြစ်လဲဆိုတော့ -8 နဲ့ -1 နဲ့ဖြစ်တဲ့ -8 ကောမှာ -1 1နဲ့1နဲ့ဖြစ်တဲ့1ကောမှာ1ထွက်တယ်အဲ့ဒါဒီsolution set တန်ဖိုးပါကဲဟုတ်ပါပြီဒါဆိုရင်ဒါလေးလည်းနားလည်မယ်လို့ဆရာယုံကြည်ပါတယ်ကဲဟုတ်ပြီပြီးနံပါတ်4လေးဆိုတော့ချက်တော့သွားရအောင်နော်နံပါတ်4တရက်4လေးအဲ့တော့တရက်4ကကြတော့ဆရာတို့ကို तू ကဘာပြောလဲဆိုတော့ဒီတရက်4လေးမှာကြတော့ဆရာတို့ပေးထားတာက a² + 5a + 1 = 4ဟုတ်ပြီအောက်မှာကြတော့ဒါရှင်းလို့ရနိုင်မှာမဟုတ်ဘူးဒါကိုဆရာ equation 1လို့ပဲထားလိုက်မယ်အောက်ဘက်ကောင်ကကြတော့a plus y equal to a အဲ့ဒီမှာကဆရာတို့ y တန်ဖိုးပဲရှာရှာ a တန်ဖိုးပဲရှာရှာခလေးတို့အဆင်ပြေတာရှာလိုက်တခုခုအဲ့တော့ဆရာအနေနဲ့ကတော့ y တန်ဖိုးရှာလိုက်မယ်အဲ့တော့ y တန်ဖိုးစီ a minus 8နဲ့တူတယ်ဒါကို equation 2အနေနဲ့ဆရာထားလိုက်မယ် equation 2အနေနဲ့ထားလိုက်တော့ဆရာတို့ y နေရာမှာ a minus 8အဲ့ဒီ equation 1နဲ့ကိုသွားပြီးအစအတွင်းလိုက်မယ်ဟုတ်နော်အဲ့တော့ y နေရာမှာဆရာ a minus 8ကို in ဆရာ equation 1နဲ့မှာအစအတွင်းမယ်equation 1ထဲမှာအစားအသွင်းတော့ equation 1ကဒါ a စကွဲရ a စကွဲပဲ plus 5a က 5a ပဲ y နေရာမှာဆရာ a minus 8ထဲမှာ equal to 4ရမယ်အဲ့တော့ဒီနေရာမှာဆရာတို့က 5a နဲ့ဒီက 5a နဲ့ဒီကအနှုတ်အိတ်နဲ့ကိုနှုတ်လိုက်မယ်အဲ့တော့ 4a ကျန်မယ်ပေါ့ဟောဒီလိုကျန်ခဲ့တယ် a စကွဲ plus 4a plus 8ဒီကောင်ဒီဘက်ပို့ရင် minus 4 equal to 0ဒါဆိုရှင်းတဲ့၄နဲ့ဆရာနှုတ်မယ်ဘယ်လောက်ကျန်မလဲဆိုတော့ဆိုလို့၄ကျန်မယ်အဲ့တော့ဆရာဒီလိုရပြီ a စကွဲ plus 4a plus 4 equal to 0ဒါကြီးကိုဆိုတော့စာကွင်းကြီးခွဲရမယ်အဲ့တော့စာကွင်းကြီးခွဲပြီကွာခွဲလိုက်တော့ဆရာတို့ဒီမှာ x ရယ်ရမယ်အဲ့ဒီမှာနှစ်နဲ့လီလေးဆိုတော့ဆရာတို့ဒီမှာကြည့်မယ်ဆိုဒါလက်တည်းပြန်ညောင်းရင် 2x ဒါလက်တည်းပြန်ညောင်းရင် 2x ဒါဆိုရင်နောက်ဆုံးကြီးရဲ့လက္ခဏာ plus ကွာ plus ကွာဆိုတော့ပေါင်းပါပေါ့ပေါင်းတော့ဆရာတို့2 4a ရပြီအဲ့ဒီ 4a ကိုလိုချင်တာ plus နဲ့လိုချင်တာဒါဆိုကျင်းစီတဲ့လက္ခဏာပေါင်းရမှာဖြစ်တဲ့ကြောင့်လက္ခဏာနှစ်ခုလုံး2မှပေါင်းလို့ရတာ2မှပေါင်းလို့ရမှာဆိုတော့ဆရာလိုချင်တဲ့လက္ခဏာနှစ်ခုလုံး plus ကြီးကောက်ထဲမှာရမယ်ဒါကြောင့်မလို့8 plus 2နှစ်ခုထွက်တယ်အဲ့ဒါကြောင့်မလို့ဆရာတို့ဒီနေရာမှာ a plus 2နှစ်ခါဆိုနှစ်ထပ်ပေါ့ equal to 0အဲ့တော့ဒီနှစ်ထပ်ကိုတစ်ဖက်ပို့လိုက်တော့ root ဖြစ်သွားတော့ဒီကောင်ကလည်း0ပဲပြန်ဖြစ်မှာဒါဆို a plus 2 equal to 0အဲ့တော့ a ရဲ့တန်ဖိုးက minus 2ရတယ်အဲ့တော့ a တန်ဖိုး minus 2ကိုဆရာက equation 2ထဲမှာဆရာအစားသွင်းမယ်အဲ့တော့ဒီမှာ a နေရာမှာဆရာ minus 2ထည့်မယ် in sorry ဒီလိုပဲထည့်လိုက်တော့မဟုတ်ဆရာ if နဲ့ပဲထည့်လိုက် if a နေရာမှာဆရာ minus 2ထည့်မယ် minus 2ထည့်မယ်ဆိုတော့ဆရာဘယ်လိုဖြစ်သွားလဲ y ရဲ့အဖြေသည်a minus minus 2ဖြစ်သွားမယ်ဒါဆို a plus 2ရမယ် plus 2ဆိုတော့ရှင်းတဲ့နည်းနဲ့လုပ်တော့ပေါင်းလိုက်တော့30ရမယ်ဟုတ်လားဒါဆိုလို့ရှိရင်ဆရာတို့ရဲ့ solution set တန်ဖိုးက solution set တန်ဖိုးကဘယ်လောက်ဖြစ်သွားလဲဆိုတော့အဲ minus 2ကောမှာတန်ရတယ်ဒါဆရာတို့ရဲ့ solution set တန်ဖိုးကဲဒါဆိုရင်ဒီပုံစံလေးလည်းနားလည်မယ်လို့ဆရာယုံကြည်ပါတယ်ဟုတ်ပြီနော်နားမလည်တာရှင်တော့ဆရာကိုလာမေးပါတော့ကဲဒါဆိုဆရာတို့ဆက်ပြီးတော့လေ့လာကြည့်အောင်แกเอาบีซาวซับပြီးတော့လေ့လာမယ်ပုံစံနံပါတ်
กปุ๊บสันนบะนี่กูสารุจีเอาเนาะเออปุ๊บสันนบะนี่ก็จ้ารอสารุบาเปียวเลยสุรอกูเปียวรากะดะซันอ้อสะกวยอ้อทูนัมเบอร์เดซันสุรากะป้องยามสะกวยสุรากะ2แทกเกทูนัมเบอร์สุรอกนัมเบอร์2คู่กูเด2แทกติมีป้องละเยเน58ยาเลยเดถ้าซอยิงตูกะ600ปุ๊บสาริเนี่ยอูดูเวดาเม600ปุ๊บสาริตรงกะดอสารุกูอีควอชั่น2จองกูเป้ท่าเดเป้ท่าพี่รอกั่วกูตั่วยาดิปุ๊บสาเป้มะท่ากูสรอกั่วกูพอยามากั่วบ่พอยามาซอตูกะเปิโลเปียวเลยสรอกดะซันอ้อสะกวยซันสุรากะป้องยามสะกวยสุรากะ2แทกตู้นัมเบอร์นัมเบอร์2คู่กูเด2แทกติมีป้องเยเน58ยามเด้อะร่อตูပြောจินะเดเบกซันอ้อสะกวยสรป้องยามบาริเลตู้นัมเบอร์นัมเบอร์2คู่กู2แทกติป้องเย58ยามไอ้นี่เฉิ่มมาเฟิร์สนัมเบอร์ปฐมเกงกาตวาย2ซะบาเลสรเซคันด์แอปပြောจินะกะปฐมเกงเยดุริยะเกงเยกู2ซะลุบพี่รออะเดป้องเย73ยามเด้โดเปลี่ยนပြောเมซันอ้อสะกวยซันสุรากะป้องยามสะกวยสุรา2แทก2นัมเบอร์นัมเบอร์2คู่กู2แทกติป้องยิง58ยามพี่รอ तू อ่ะပြောတာကปฐมเกณฑ์ก็ดีได้มั้ยถ้าดุริยะเกณฑ์ကို2ซะลุบပြီးတော့အဲ့ဒါထပ်ပေါင်း73ยามဒါဆိုရင် find the number အဲ့ဒီ number တွေကဘာတွေလဲတဲ့အဲ့တော့ဒီတဲမှာဆရာတို့က number လို့ပဲ तू อ่ะသုံးသွားတယ်အဲ့ဒီ number တွေကိုဆရာတို့ကမသိဘူးမသိတဲ့အတွက်ကြောင့်အဲ့ဒီ number တွေကိုဆရာတို့တစ်ခုခုထားမယ်ထားမယ်ဆိုတော့ကဲ number 1မှာကြတော့ဆရာတို့ number တွေတစ်ခုထားလိုက်မယ် left the number number ဆိုတာကိန်းနေကိုတော့ the number b ထားပါ x and y a နဲ့ y နဲ့ဖြစ်ပါစေလို့ဆရာတို့ထားလိုက်အဲ့တော့ကိန်းလုံးတွေကိုတော့ a နဲ့ y နဲ့ဖြစ်ပါစေလို့ထားလိုက်မယ်အဲ့ဒါဆိုလို့ရှိရင်ဆရာပို့တိကြတော့ the two number ထည့်လိုက်မယ်နော်အရှိမ the two number ကိန်းနှလုံးကို a နဲ့ y နဲ့ဖြစ်ပါစေလို့ဆရာတစ်ချက်ထားလိုက်မယ်နော်two number two number ကို a နဲ့ y နဲ့ဖြစ်ပါစေလို့ထားလိုက်တော့ตัวอ่ะตัวซันอ่อสแควร์2แทกเกนนี่ไอ้2นัมเบอร์ออสรุป2แทกติมีป้องดูโลยะ a สแควร์ plus y สแควร์2แทกติเนี่ยป้องเนี่ยป้องยินเนี่ย58ยามเด้อะแล้วดีกองเนี่ยชิโลไม่เอาเสียรุชิโลไม่เอาတော့ตู้โอเสีย equation 1โลပဲเสียท่าเกไล่ดุริยะตะคูอ่ะจ้ะတော့ปฐมเกนကိုဒီတိုင်းပဲท่าปฐมเกนကိုเสีย8โลท่าไล่အဲ့ဒါဆိုတော့ดุริยะเกนကို2แทกติเนี่ยดุริยะเกนကို2แทกติเนาะไอ้เนี่ยมาจ้ะတော့เสียรุปัตตนาตะคูซัดตะเปียยอบาตက်เลยဆိုတော့ဆရာတခုပြပြဒီမှာမှာကဆရာတို့ကဒသတော့2နံပါတီကပြဿနာမရှိဘူးဆရာက2နံပါကို x and y လို့ထားလိုက်တယ်ဒါဆိုပြဿနာမရှိဘူးဒုတိယကောင်မှာပြဿနာတက်လာတယ်ပထမနံပါနဲ့တဲ့ဒုတိယနံပါနဲ့ဆိုတော့ပထမနံပါကဘာလို့လဲဒုတိယနံပါကဘာလို့လဲဆိုတာမေးစရာဖြစ်လာအဲ့ဒါကြောင့်မို့ဆိုတော့လက်ထားတဲ့အခါမှာ2နံပါလို့ထားရင်တိတ်ပြီးတော့အဆက်မပြေဘူးဒါသာမလို့ဆရာတို့က2နံပါလို့ဒီမှာမထားဘဲနဲ့ဘယ်လိုထားပြရမလဲဆိုတော့ fat လက်ထားရမယ် first နံပါပထမဂိမ်းကိုဆရာတို့က8လို့ထားပြီးတော့ပြီးရင် second နံပါဒုတိယဂိမ်းကိုတော့ဆရာတို့ y လို့ထားမယ်အဲအဲ့ဒါဆိုပုံမူပြီးတော့တိကျသွားတယ်ပုံမူတော့တိကျသွားတယ်ဒါကြောင့်မို့ထားတဲ့အခါမှာပထမဂိမ်းကို8ဒုတိယဂိမ်းကို y ဒါဆိုဒီဂိမ်းနှလုံးကို2ထပ်တင်တော့ပထမဂိမ်းဖြစ်တဲ့8ကို2ထပ်တင်လိုက်တော့ x2 ဒုတိယဂိမ်းဖြစ်တဲ့ y ကို2ထပ်တင်တော့ y2 ပြန်ပေါင်းတော့58အဲ့တော့အောက်မှာကျတော့ပထမဂိမ်းပထမဂိမ်းက8ဆရာခွဲပြီးသား8ဒုတိယဂိမ်းကို2ဆလုတ်ဒုတိယဂိမ်းကို2ဆလုတ်ဆိုဒုတိယဂိမ်းကိုကျတော့ညှိနှံ့ကြပေါ့2 1အဲ့ဒါဆိုရင်အဲ့ဒါကိုပြန်ပြီးတော့တဲ့ add ဆိုတာကပြန်ပေါင်းတဲ့ပြန်ပေါင်းရင်73ရတယ်တဲ့ဒီလိုရပြီဟုတ်ပါတော့ပြန်ပြောမယ်နော်ပထမဂိမ်းကိုဒီတိုင်းထား x က x ပဲဒုတိယဂိမ်းကိုနှစ်နဲ့ညောက်ဒုတိယဂိမ်းကိုနှစ်နဲ့ညောက်ဆိုတော့ဒီမှာဆရာဒုတိယဂိမ်းကိုနှစ်နဲ့မလို့တော့2 1 2 1ဆိုတော့အဲ့ဒါဒီဘာနဲ့ညီလဲဆိုတော့73နဲ့ညီတယ်ဒါဆိုဒီကနေပြီးတော့ဆရာတို့8တန်ဖို့ရှာမယ်နော်ဒီကနေပြီးတော့ဆရာတို့8တန်ဖို့ရှာမယ်ဆိုတော့အဲ့ရတံပိုးကဘယ်လောက်ဖြစ်သွားလဲဆိုတော့73မိုင်းနဲ့2ဝိုင်ဖြစ်မယ်အဲ့ဒါကိုဆိုတော့ equation တူထားလိုက်အဲ့တော့အဲ့ဒီရလာတဲ့အဲ့တံပိုးကိုဆရာတို့ကဒီထဲမှာပြန်သွင်းပါကွာပြန်သွင်းတော့ဆရာတို့ဒီမှာရေးလိုက်ပြီးအဲ့ရတံပိုး73မိုင်းနဲ့2ဝိုင်ကို in equation 2ထဲမှာဆိုတော့အစားသွင်းမယ်အဲ2ထဲပဲဟုတ်မလား1ထဲမှာဆိုတော့အစားသွင်းလိုက်အဲ့တော့1ထဲမှာအစားသွင်းလိုက်မယ်ဆိုတော့ဆရာတို့ဘယ်လိုရလဲဆိုတော့ဒီနေရာမှာအဲ့နေရာမှာဆရာတို့73မိုင်းနဲ့2ဝိုင်နှစ်ထပ် plusy နဲ့တက် equal to 58အဲ့တော့ဆရာတို့73မိုင်းနဲ့2 y ကိုဆရာက2ခါမြောက်မယ်အကျမ်းမှာเนาะအကျမ်းမှာ2ခါမြောက်ပါရအဲ့တော့73မိုင်းနဲ့2 y ရဲ့73မိုင်းနဲ့2 y ရဲ့မြောက်မယ်အဲ့တော့73တွေက169ဟုတ်ပြီเนาะမြောက်ကြည့်ပါเนาะဒီမှာ73ဒီမှာ73 33လီ9 3တက်လီ3 7 3လီ3 7တက်လီ1ဆိုတော့961 169အဲ့တော့73နဲ့လီက26အဲ့တော့ minus 26 y ဒီမှာကြလိုက်တိုင်းပဲ73နဲ့လီ26 minus 26 y ဒါနဲ့တည်းညောင်းရင် plus နည်းနည်းနည်းညောင်းတော့4กว่า y နဲ့ y နဲ့ညောင်းတော့ y square ဖြစ်မယ်အဲ့ဒါဆိုတော့
สรุปนั่นเสียเช่าเย่นั่นเสียเช่าเย่นั่นเสียเช่าเย่เตรียมเบาเนาะสรุปเช่าจะต้องสนิทเต็มแบบไหมงางาจะเนี่ยเนี่ยขอบคุณนะอะไรจำรู้เสียรู้ว่าดีก้าวหูดีก้าวนั่นแท้เดี๋ยวไรครับ4 y สแควร์ไม้เนี่ยงาจะเนี่ย y เป็น plus 169 plus y สแควร์ equal to งาจะเนี่ยเสียไอ้รู้เสียรู้ดีมาy สแควร์เนี่ยดี y สแควร์เนี่ยดี4 y สแควร์เนี่ยปองยิงสรุปเราอย่างเลยสรุป5 y สแควร์จ้ะ5 y สแควร์ไม้เนี่ย52 y ประแล169ถ้าก็ -58 equal to 0อ่ะแล้ว169เนี่ย58เนี่ยนึก58เนี่ยนึกไปสรุปเราติจําเลย6ที่อ่ะ5นึกก็เลยติจําเลย3ลงจําเนาะอะล่ะสรุปสรุปบลาจําเลยสรุป5 y สแควร์ -52 y ประแล3ลงอย่าง equal to 0อย่างအဲ့ဒါကိုဆရာတို့စာခွဲကိန်းခွဲမယ်နော်အဲ့ဒါကိုစာခွဲကိန်းခွဲမယ်ဆိုတော့ဆရာတို့ဘယ်လိုရမလဲဆိုတော့စာခွဲကိန်းခွဲမယ်ဆိုတော့ဆရာတို့ဒီမှာစာခွဲကိန်းပုံရင်ထောင်းပြီးအဲ 5y စခွဲကိုဆရာက 5y ရဲ့အဲ y ရဲ့ခွဲလိုက်အဲ3လုံးကကြတော့ဆရာဘာလို့ရှိလဲဆရာစာကြည့်မယ်နော်3လုံး3လုံးဆိုတော့အဲဆရာတို့နှင်းနဲ့မပြတ်နိုင်ဘူးနော်နှင်းနဲ့မပြတ်နိုင်ဆိုတော့2 5ဆိုတော့ကိုါပေါ့3နဲ့ကြတော့3 3 2 9 21ဆိုတော့3နဲ့ပြတ်နိုင်နော်အဲ3နဲ့ပြန်လာ33လီကို6ဝင်မယ်2ကျန်တော့3921အဲ့တော့38 3လီအ38 3လီဆိုတော့ဆရာတို့အလဲက52ကျန်ကျန်တာ52ကျန်ကျန်တော့ဆရာဒီလိုဝင်မှကျန်တယ်38 3လီအောက်မှာ38ကိုသွားထားလိုက်ခဏရဲထူးသွားနိုင်တယ်နော်အဲ့ဆရာဒီလိုဝင်တော့ရနိုင်တယ်ဒါဆိုရင်38နဲ့ y နဲ့မြောက်ရင်38 y အဲ3နဲ့5နဲ့မြောက်တော့15 y ကျန်အဲ့တော့ဆရာတို့ကဒီကောင်တစ်ကောင်ပေါင်းမယ်ကွာဘာကြောင့်လဲဆိုတော့နောက်ဆုံးလက္ခဏာ plus ကို plus ဆိုတော့ဒီကောင်တစ်ကောင်ပေါင်းပါရနော်ပေါင်းပါရပေါင်းပါရမယ်ဆိုတော့ဒါခွန်နဲ့9နဲ့ပေါင်းတော့12တင်မှတ်တကောက်52 y ကျန်တယ်နော်52 y အဲ့ဒီ52 y ကိုသူကအနှုတ်လဲလို့ရှင်းတာဆိုတော့လေဒီမှာပေါင်းထားတာပေါင်းထားဆိုတော့လက္ခဏာတစ်ခုတူမှပေါင်းလို့ရမှာတူမှပေါင်းလို့ရမှာဖြစ်တဲ့ကြောင့်ဒီကောက်က -2 ခွင်ဖြစ်ရမှာနော်အဲ့တော့ -2 ခွင်ဖြစ်ရမယ်အဲ့ဒါကြောင့်မလို့ဆရာတို့ဘယ်လိုဖြစ်မလဲဆိုတော့ 5y -37 တကွင် y -3 တကွင် equal to 0ကျန်တယ်အဲ့တော့ဆရာတို့ကဒီကောက်ကဘယ်လိုဖြစ်သွားမလဲဆိုတော့5y -37 equal to 0 or y -3 equal to 0အဲ့ဒါဆိုရင်ဆရာတို့ကဘယ်လိုရဒီကောက်ဒီဘက်ပို့ရင် 5y equal to 37 or y equal to 3တော့ y တန်ဘိုးက37 - 5 or y တန်ဘိုးက3ရတယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒါတစ်ခုရပြီတစ်ခုရပြီဆိုတော့ y ရပြီ y ရပြီဆိုရင်ဆရာတို့8တန်ဘိုးရှာလို့ရတယ်ဟုတ်ပြီနော်ကဲအဲ့ဒါအစားပြန်သွင်းပါကွာအဲ့အစားပြန်သွင်းတော့ဆရာတို့8တန်ဖို့ရှာမယ်8တန်ဖို့ရှာမယ်ဆိုတော့ဆရာတို့ဒီမှာ y တန်ဖို့ 37 - 5 ကိုအစားသွင်းမယ်အစားသွင်းမယ်ဆိုတော့ y တန်ဖို့ 37 - 5 ကို in ဆရာ equation 2ထဲမှာထည့်မယ်ဟုတ်လား2ထဲမှာထည့်မယ်ဒါဆိုနှစ်ခါထည့်ရမှာပေါ့နော်အဲ့တော့ဆရာက if နဲ့ထည့်လိုက်မယ်ဒီလိုထည့်လိုက်ရတော့ဘာမှမဖြစ်ဘူးဆရာ if နဲ့ရင်းနေကြဆိုတော့အဲ့တော့ if ဖြစ်ခဲ့ရင် y တန်ဖို့ 37 - 5ကဲဆရာအစားသွင်းမယ်အစားသွင်းမယ်ဆိုတော့ x equal to 73 - 2 y နေရာမှာ 37 - 5 သွင်းမယ်5သွင်းမယ်ဆိုတော့ကျွန်တော်ပိုင်းကြီးကိုဘာလို့ကမလဲဆိုတော့9ယူမှာပဲရဒီကောမကြည့်မကြည့်တော့ 37 - ဒီကောက်9အပေါ်က2နဲ့မြောက်2နဲ့မြောက်တော့2 4 14တိမတ်2 3 6ဆိုတော့ခွန်84အဲ့တော့ပိုင်းကြီးကို9ယူပိုင်းကြီးကို9ယူတော့အဲ73 9 3 15တိမတ်965 -84ဟုတ်နော်အဲ့ဒါဆိုရင်84နဲ့65နဲ့နှုတ်တော့ဆရာဘယ်လောက်ကြံမလဲဆိုတော့ minus ဒါ9ဒီမှာဆို9တွေက4နှုတ်တော့ sorry 84ကနှုတ်မှာရ84က65နှုတ်တော့တကောက်14ဖြစ်သွားတယ်14ဆိုတော့တကောက်6ကြံတကောက်ကကြောက်6ဖြစ်သွားတယ်အဲ့9 -9 by 5အဲ့ဒါတခုကဲပြီးတော့တခါနောက်တစ်ခုကကြတော့ y တန်ဖို့3အဲ့ y တန်ဖို့3ဆိုတော့ဒီမှာကြည့်မယ်နော်အဲ့တော့တခုပြောမယ်နော်သူကပြောချင်တာက the sine of square 2 number ကိန်းနှစ်ခုကိုပေါင်းရမယ်ဆိုတော့ positive မပေါင်းကိန်းနှစ်ခုကိုပေါင်းရမယ်ပေါင်းမှာဆိုတော့ဆရာတို့ကအဖြေက2မျိုးလုံးဖြစ်လို့ရတယ် positive တင်ပြီးပေါင်းမှာဆိုတော့เนาะ negative သူကဒီ2 positive number ပေါင်းမှာဆိုရင်တော့ဒီမှာ minus ဆိုရင်တော့ impossible ချလို့ရဒီကောင်ချလို့မရအောင်เนาะအဲ့တော့ if အဲ y တန်ဖို့3ထည့်မယ်အဲ y တန်ဖို့3ထည့်မယ်ဆိုတော့ဒီတိုင်းပဲဆိုတော့ဒီမှာပဲထည့်လိုက် a ရဲ့တန်ဖို့က 73 - 2 ထူ3အဲ့ဒါဆို73 - 2နဲ့3လည်းမြောက်တော့6အဲ့တော့73လဲက6နှုတ်တော့အဲဆရာဘယ်လောက်ကြံမလဲဆိုတော့9ကြံမှာပေါ့နော်9 6ပြန်ပေါင်းရင်ဆရာတို့73ဖြစ်မှာနော်အဲ့ဒါဆိုလို့ရှိရင်ဆရာတို့ရဲ့2 positive number the number ပေါ့နော် the 2 number the 2 number are ဘာတွေဖြစ်လိုက်လဲဆိုတော့2 number are ဆရာတို့
ไอ้จำบุไม้เนี่ย9 by 5 comma 35 by 5 or สรุปเล่าเลยก็7 comma 3ผิดเอาเนาะสรุปเนี่ย number ก็แกดาโตสรุป number นี่หมั่นล่ะมาล่ะรู้สรุปไตจิบะเนาะตูอ่ะပြောတာကပထမကိန်းနဲ့ဒုတိယကိန်းကို2ဆားလုပ်ပြီးပေါက်73ရမယ်တဲ့အဲ့တော့ပထမကိန်းကတော့ဒီတိုင်းပဲ -9 by 5အဲပြီးရအပေါင်းဒုတိယကိန်းကို2ဆားလုပ်မယ်39 by 5ကို2ဆားလုပ်ပေါက်မယ်เนาะပေါက်ကြည့်မယ်ပေါက်ကြည့်မယ်ဆိုတော့ तू อ่ะ73ရမယ်ကဲရလားမရလားဆိုတော့ကြည့်မယ်ဓာတ်တန်းနဲ့ဆက်မြောက်လိုက်မယ်မြောက်လိုက်တော့2414 14ဆိုတော့ဒီမှာတက်မဲ့တော့2364ဆိုတော့84ရတယ်ပိုင်းကြီးက5တူပိုင်းကြီးက5တူကဒီကောင်က5 5ပဲဒီကောင် -9 plus84ဒါဆိုရင်84ကို6ပြန်နှုတ်မယ်84ကို6ပြန်နှုတ်တော့ဆိုတော့65ပြန်တယ်အဲ့တော့65အဲ့လောက်5နဲ့စားမယ်5တင်က5 3 3 5 73ရတယ်ဟုတ်ပြီနော်ကဲပြီးတခါနောက်တစ်ခုအော်နောက်ကိန်းတစ်ခုက9အပေါင်းဒါကို2ဆလုံးရတာ6ပေါင်းရင်73ရတယ်ဟုတ်ပြီနော်ဒါဆိုသူပြောတဲ့အတိုင်းပဲပထမကိန်းနဲ့ဒုတိယကိန်းကို2ဆလုံးပြီးပေါင်းရင်73ရတယ်ဆိုတော့သူပြောတဲ့အတိုင်းဆိုတော့ပထမကိန်းနဲ့ဒုတိယကိန်းကို2ဆလုံးပြီးပေါင်းတာ73ရတယ်ဟုတ်ပြီနော်ကဲဒါဆိုဒါလေးလည်းနားလည်မယ်လို့ဆရာယုံကြည်ပါတယ်။ကဲပြီးပုံစံနံပါတ်3လေးချက်လောက်ဆက်သွားရအောင်ဆက်လို့။ကဲပုံစံနံပါတ်3အပုံစံနံပါတ်3ကဆရာတို့ကို तू ကဘာပြောလဲဆိုတော့ the sum နဲ့ပေါင်းပါတဲ့ all the reciprocal reciprocal ဆိုတာကကြတော့လှန်ကိန်းဖြောင်းမြန်လှန်ပြီးတော့ပေါင်းခိုင်းတာ။ဘာလို့လဲဆိုတော့ तू နောက်မှာပြောတယ် two positive number တဲ့အပေါင်းကိန်းနှလုံးကိုတဲ့ဖြောင်းမြန်လှန်ပြီးတော့ပေါင်းပါတဲ့။တစ်ခေါက်ပြန်ပြောမယ်နော်။ဆမ်းဆိုတာပေါင်းရမယ် reciprocal ဆိုတာကဖြောင်းပြန်ဘာလဲဆိုတော့ two positive number အပေါင်းကိန်းအဲ့တော့အပေါင်းကိန်းနှလုံးကိုတဲ့ဖြောင်းပြန်လံပြီးပေါင်းရင်တဲ့7 by 36ရတယ်တဲ့ဒါဆိုရင်ဆရာတို့ကအဲ့ဒီအပေါင်းကိန်းနှလုံးကိုထားရမယ်တခုခုဒီမှာကျတော့ first number second number မထားလဲရတယ်ဘာဖြစ်လို့လဲဆိုတော့အနောက်မှာ product of the number လို့ပဲပြောတာ तू ကမိကုန်းထဲမှာ first နဲ့ second ညီခွဲထားခြင်းမျိုးမရှိဘူးဒါကြောင့်မလို့ကလေးတို့အဆင်ပြေလို့လုပ်လို့ရတယ်ဒါကြောင့်မလို့ဆရာတို့ကဒီနေရာမှာ2 positive number အပေါင်းကိန်းနှလုံးကိုဖြောင်းပြန်လှန်ပြီးတော့ဆရာတို့ပေါင်းရင်တဲ့အပေါင်းကိန်းနှလုံးကိုဖြောင်းပြန်လှန်ပြီးတော့ပေါင်းမယ်ဆိုတော့ဆရာဒီမှာအရင်ဆုံးထားလိုက်မယ်လမ်း2 positive number အပေါင်းကိန်းနှလုံးအဲ့တော့အပေါင်းကိန်းနှလုံးကိုတော့ဆရာတို့ထားလိုက်မယ် BB ဖြစ်ပါစေ X and Y ဖြစ်ပါစေလို့ဆရာထားလိုက်အဲ့တော့ X and Y ဖြစ်ပါစေလို့ထားလိုက်တော့ तू ကပြောတာကအဲ့ဒီအပေါင်းကိန်းနှလုံးကိုဖြောင်းပြန်လှန်ပြီးပေါင်းရင်7 by 36ရတယ်ဖြောင်းပြန်လှန်ပြီးပေါင်းမယ်ဆိုတော့ဆရာဒီမှာပေါင်းပြီ1 by 8 plus 1 by y equal to 7 by 36ဒါကဆက်ရှင်းလို့မရတဲ့အနေထားမလို့အနေထားမျိုးမလို့ဆရာ equation 1ထားလိုက်1ထားပြီးတော့ तू ကဘာဆက်ပြောလဲဆိုတော့ product of the number တဲ့အဲ့ဒီ number နှလုံးကိုမြှောက်ပါတဲ့တရရှိရမယ်တဲ့ဒါဆိုအဲ့ဒီ number နှစ်ခုကိုဆိုတော့မြှောက်ပေါ့မြှောက်တော့ဆရာဒီမှာ8နဲ့ y နဲ့မြှောက်ရင်ဆိုတော့တရရှိရမယ်အဲ့ဒါဆိုရင်ဆရာကတော့ဒီနေရာမှာ y တန်ဖိုးရှာလိုက်မယ်အဆင်ပြေသွားမယ်နော်အဲ့တော့ဝိုင်းတံမိုးကိုရှာလိုက်တော့ဆရာတရားရှိပါအဲ့လိုက်မယ်အဲ့တော့ equation 2ထားလိုက်မယ်နော်အဲ့ဝိုင်းတံမိုးကိုအဲ့တော့ဝိုင်းတံမိုးကိုဆရာတရားရှိပါအဲ့ယူလိုက်မယ်တရားရှိပါအဲ့ယူလိုက်တော့အဲ့ဒီယူလာတဲ့ဝိုင်းတံမိုးတရားရှိပါအဲ့ကိုဒီ equation 1နဲ့ကိုဆရာပြန်သွင်းလိုက်ပြန်သွင်းလိုက်မယ်ဆိုတော့ဆရာဒီမှာရေးလိုက်တယ်ဝိုင်းတံမိုးတရားရှိပါအဲ့ကို in equation 1နဲ့ကိုတခါတည်းအစားသွင်းမယ်အစားသွင်းတော့ဆရာတို့ဘယ်လိုဖြစ်သွားမလဲဆိုတော့ဒီတော့ဒီလိုဖြစ်သွားမယ်1 by 8 plus 1 by y နေရာမှာဆရာ108 by 8 ထည့်မယ် equal to 7 by 36ရမယ်အဲ့တော့ဆရာတို့ဒီအောက်ကဒီအပိုင်းကိုဆရာတို့ဖြောင်းပြန်လှန်ပါရမယ်နော်အောက်ကအပိုင်းကိုဖြောင်းပြန်လှန်လိုက်ဖြောင်းပြန်လှန်လိုက်မယ်ဆိုတော့ဆရာဒီလိုဖြစ်သွားမယ်1 by 8 plus 8 by 108ဖြစ်မယ် equal to ဒီဘက်က7 by 36ဖြစ်မယ်အဲ့တော့ဆရာကပိုင်းဖြစ်ယူမယ်ပိုင်းကြီးယူတဲ့အခါကျတော့ဆရာက108ကို8ကိုပိုင်းကြီးယူမှာအဆင်ပြေမယ်အဲ့တော့ဆရာပိုင်းကြီးကိုဒီလိုယူလိုက်မယ်ပိုင်းကြီးကို108ယူမယ်အဲ့တော့ဒီဘက်ကကျတော့ဆိုဘယ်လောက်ကြမလဲဆိုတော့7 by 36ကြမယ်အဲ့တော့ဆရာပြောမယ်ဆိုရင်ဒကောင်ကို108နဲ့မြှောက်ဒကောင်ကို8 square နဲ့မြှောက်ဟုတ်လားအဲ့တော့ဒီလိုဖြစ်သွားမယ်ဒကောင်က108 plus 8 square ဖြစ်မယ်အဲ့တော့ဆရာပြောမယ်ခဏန်းကိုသေးသွားအောင်ကျင့်ထုတ်ပလိုက်နောက်မို့ဆိုရင်ခဏန်းကလေဆရာပြောမယ်ဒီ108နဲ့ဒီ9နဲ့မြောက်ပါခဏန်းကပိုကြီးသွားလိမ့်မယ်အစမတန်အဲ့တော့ဆရာအနေနဲ့အဲ့လိုကြီးသွားမှဆိုးတဲ့အတွက်ကြောင့်ဆရာကဒီ36နဲ့တူနဲ့ဟိုအဲပြီးတိုင်းခြေပလိုက်ခြေပလိုက်မယ်ဆိုတော့ဆရာဒီလိုခြေလိုက်မယ်36ကိုဆရာပြောမယ်3နဲ့မြောက်ကြည့်36 18กว่า33 9ဆိုတော့10 108 36 10 36 36 3 4အဲ့လိုခဏန်းသေးသွားမယ်အင်မတန်နောက်မို့ဆိုရင်မင်းတို့ခဏန်းကြီးကအင်မတန်အစမတန်ကြီးသွားလိမ့်မယ်ဆရာပြောတော့ခြေပလိုက်ဟုတ်ပြီနော်အဲ့ဒါဆိုရင်ဆရာပြောမယ်ခေါရီက1နဲ့ဒါနဲ့မြောက်လိုက်ရင်ဆိုတော့ဒီလိုပဲကြာတယ်
ตยาชิปละ a สแควร์ไปจ้ะพอเรียก3 a ก็ฐานะเหมี่ยว21 a อ่ะเอาตะแฟกกูปูไปอัฐสีรอป่ะแต่ว่าเออ21 a กูดีแบบปูเอาดูโลขึ้นตัวไป a สแควร์ดาวดีแบบปูรอ minus 21 a + 108 = 0เอาเสียดีไดแจกแกดีไดแจกแกรอเสียสาพกิงอยู่มั้ยเสียสาพกิงอยู่ไล่တော့เสียรู้บ่รู้ยามเลยสอฮอรี่ a สแควร์ดี a เย a เยยา108ก็จ้ะรอสรุปอลีก็ปัดละซาจีบ่เนาะ108ကိုเสียปัดละซาจีบ่ปัดละซาจีรอ2เนี่ยซาจีบ่2เนี่ยซาจีรอดีมาจ้ะรอ2ปะไหนเลยสอ2 9 4 30พี่รู้สิ2 4 4 10อะตะคาพี่2เนี่ยถัดဝင်เลย2เนี่ยถัดဝင်เนาะ2เนี่ย4 4 2 9 4 14အဲ့ဒါဆိုလို့ရှိရင်ဆရာတို့အဲနှစ်နဲ့ဝင်တော့2 9 4 30နှစ်လေးလေးရှင်နှစ်နဲ့ဝင်တော့2 4 4 2 9 4 14အဲ့ဒါဆိုဆရာထပ်ဝင်လို့ရသေးတယ်။ဘာကြောင့်လဲဆိုတော့ဒီမှာ28 4 4 28 4 4ရ108ဆိုတော့ဒီဟာမရနိုင်ဘူးเนาะ28ရယ်4ရယ်ဆိုတော့မရနိုင်ဘူးเนาะမရနိုင်တော့ဆရာထပ်ဝင်တယ်ထပ်ဝင်တော့ဆရာ3နဲ့ထပ်ဝင်မှရမယ်3 9 4 28အဲ့တော့ဆရာတို့ဒီနေရာမှာကြတော့ဆရာဒီမှာ9ဒါကြတော့3ရဲ့2ရဲ့ကြတော့6 6 4 12 12 6 4 12 6 4ဆိုရင်ရနိုင်တယ်เนาะ12 6 4ဆိုဆိုရနိုင်တယ်ဘာကြောင့်လဲဆိုတော့21ရနိုင်တယ်เนาะ12 6 4ဆိုရင်21ရနိုင်တယ်ဒါဆိုဆရာ12 6 4နဲ့ဆရာဝင်မယ်အဲ12 6 4နဲ့ဆရာဝင်မယ်ဆိုတော့ဆရာတို့ကဒီမှာ12နဲ့8နဲ့မြောက်ရင်12 8ရမယ်9နဲ့8နဲ့မြောက်ရင်9 8ရမယ်အဲ့တော့ဒီကောင်တစ်ခုကိုဆရာတို့ကပေါင်းလိုက်ဒီကောင်တစ်ခုကိုပေါင်းလိုက်မှာဆိုတော့12 8နဲ့9 8နဲ့ပေါင်းရင်ဆရာတို့28 8ရအဲ့တော့ဒါမှမဟုတ်အဲ့28 8ကို minus နဲ့လိုချင်တာ minus နဲ့လိုချင်တာဆိုတော့ဆရာအနေနဲ့ပြောရင်နှစ်ကွင်းလုံး minus ဖြစ်မှာအဆင်ပြေမှာเนาะဘာကြောင့်လဲဆိုတော့ minus ရဖို့အတွက်ပြီးတော့လက္ခဏာကလည်းအပေါင်းဖြစ်နေတာဖြစ်တော့နှစ်ကွင်းလုံးအနှုတ်ဖြစ်မှာရမယ်အဲ့ဒါကြောင့်မလို့ဆရာတို့ကဘယ်လိုရမလဲဆိုတော့ဆရာတို့ရဲ့အဖြေသည် 8 minus 12 အပြည့် 8 minus 9 equal to 0အဲ့လိုရမယ်ကဲအဲ့တော့ဆရာတို့အနေနဲ့စက်ပြီးသွားမယ်ဆိုလို့ရှိရင်အဲ့တော့နှစ်ကွင်းမြောက်ချင်း0နဲ့တူတော့တကွင်းချင်းစီလည်း0နဲ့တူမှာပဲတကွင်းချင်းလည်း0ပဲတူမှာဖြစ်တဲ့အတွက်ကြောင့်အဲဆရာတို့ဒီမှာ8 minus 7စီလည်း0နဲ့တူသလိုအဲ8 minus 9စီလည်း0နဲ့တူပဲအဲ့တော့ဆရာတို့8ရဲ့တန်ဖိုးက7ဖြစ်နိုင်သလို8ရဲ့တန်ဖိုးက9ဖြစ်နိုင်တယ်ဟုတ်ပြီနော်ဒါဆိုရင်ဆရာတို့အနေနဲ့မဟုတ်လို့လဲဆိုတော့ဒီထဲမှာပြန်သွင်းပေါ့ကွာ equation 2လည်းပဲဆရာပြန်သွင်းလိုက်ပြန်သွင်းလိုက်မယ်ဆိုတော့ဒီမှာ ifa တန်ဖိုး12ကိုဆရာဒီမှာအစားသွင်းရင် y တန်ဖိုးက108ပါ12ရမယ်အဲ့တော့ဆရာဘယ်လောက်ရမလဲဆိုတော့12 6 4 108ဖြစ်မယ်ဟာပြီးတော့ if a ရဲ့တန်ဖိုး9ကို y တန်ဖိုးအစားသွင်းရင်108ပါ9အဲ့တော့ဘယ်နဲ့လဲဆိုတော့ဆက်နယ်လေးပေါ့ကွာဟုတ်ပြီလားအဲ့ဒါဆိုတော့အဖြေကဆရာဘယ်လောက်ဖြစ်နိုင်လဲဆိုတော့ထို့ကြောင့်then 2 positive number အပေါင်းဂိတ်နှစ်ခုကအပေါင်းဂိတ်နှစ်ခုကအဖြေဘယ်လောက်ဖြစ်မလဲဆိုတော့ r ဖြစ်ပါတယ်ဘယ်လောက်လဲဆိုတော့12ကောမှာ9တို့မဟုတ်အဲ9ကောမှာ12ဖြစ်ပါတယ်12ကောမှာ9လည်းဖြစ်နိုင်တယ်9ကောမှာ12လည်းဖြစ်နိုင်ပါတယ်အဲ့တော့ဆရာတစ်ခုပြောမှာကဆရာတို့ကိုသူကမေးခွန်းကပြောထားတာကဘာပြောလဲဆိုတော့အဲ့ဒီဂိတ်နှလုံးမြောက်108ရမယ်မြောက်ကြည့်ပါတော့12နဲ့9နဲ့မြောက်လဲ108 9နဲ့12နဲ့မြောက်လဲ108ရတယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒီပုံစံလေးနားလည်မယ်လို့ဆရာယုံကြည်ပါတယ်ဆရာတို့ဒီမှာတော့ဒီ exercise 5ရတော့ဆရာတို့တွက်ခဲ့ပြီးသွားပြီเนาะဒီ exam လေးကနည်းနည်းလေးထူးခြားချက်ရှိလို့ဆရာတွက်ပြတာဟလားကဲတော့ဆရာတို့ကြည့်အောင် rectangular garden နဲ့ rectangular garden ဆိုတာကကျတော့ Downman Studio ပုံစံတည်းရှိတဲ့ဥယျာဉ်တစ်ခုပါတဲ့ area က920 meter square ရှိတယ်အဲ့တော့သူပြောချင်တာက Downman Studio ပုံစံတည်းရှိတဲ့ဥယျာဉ်ကြီးထဲမှာ area ဘယ်လောက်ရှိလဲဆိုတော့920ရှိတယ်area ဆိုတာကအလျားအနံနဲ့မြောက်ထားတာဒါဆိုရင်ကလေးတို့အနေနဲ့သိရမှာကအလျားသိရမယ်အနံသိရမယ်အလျားအနံမြောက်မှာဆိုတော့ area ရမယ်ဟုတ်ပြီနော်ကဲပြီးရကျတော့နောက်တစ်ခု length length ဆိုတာကသူ့မှာရှိတဲ့အလျားကို reduce ဆိုတာက short short တယ်ဆိုတာသင်ထားလို့ပြောရင်နှုတ်တာကိုပြောချင်တာအဲသူ့မှာရှိတဲ့အလျားကိုနှုတ်လိုက်တယ်ဘယ်လောက်နှုတ်လိုက်မလဲဆိုတော့6နှုတ်လိုက်တယ်6နှုတ်ပြီးတော့ and the breadth breadth ဆိုတာကကျတော့ဆိုတော့အနံကိုပြောတာသူ့ရဲ့အနံတန်ဖိုး increase လုပ်တယ်ဆိုတာတိုးရမယ်တိုးရမယ်ဆိုတာပြန်ပေါက်ရအဲ့တော့အနံကိုပြန်ပေါင်းပေးရမယ်တဲ့ဘလောက်ပြန်ပေါင်းရမလဲ6ပြန်ပေါင်းမယ်ဒါဆိုရင်နဲ့သူ့မှာရှိတဲ့ဒီ residing area ရလဲ area ရဲ့တန်ဖိုးက same at the original area မူလ area နဲ့တူတယ်တဲ့သူရဲ့ရလဲ area ကမူလ area နဲ့တူနေတယ်ဒါဆိုရင်ဆရာကိုရှာခိုင်းတာကဘာလို့ရှာခိုင်းလဲဆိုတော့အလျားရဲ့အနံရဲ့ရှာခိုင်းတယ် of the garden ဒီဥယျာဉ်ကြီးရဲ့အလျားအနံရှာခိုင်းတယ်ကဲတော့ဆိုတော့စတင်ပြီးတော့စဉ်းစားကြည့်မယ် rectangular ဆိုတော့ Downman Studio ပုံတံတန်ရှိတဲ့
ู้ยังเนี่ยเลยานเนี่ยเนี่ยเนี่ยยาวเชื่อดีคนยานเนี่ยเสียอีริยาตัวเลยานเนี่ยยาวเชื่อถ้าจำรู้เสียก็ที่เราทำอะไรเราเลยานเราคู่ทำอะไร less ว่ากันเลยาเลยา and the breath ว่ากันเนี่ยเราเลยาเนี่ยเนี่ย of regular garden regular garden ตัวที่ทำมาสู่กับปูเตอร์เชื่อปู้ยังเนี่ยเลยานเนี่ยก็B B ทาไล่ไหม X and Y A เนี่ย Y เนี่ยพี่ป้าสิลูทาไล่แล้ว A เนี่ย Y เนี่ยพี่ป้าสิลูทาไล่จ้อเสียรู้กูตัวก็เปลี่ยนละก็มาเปลี่ยนเลยสุดละไอ้เก่าเนี่ย area ก็คนยันเนสเซ่ area คนยันเนสเซ่ตัวที่อะไรยันเนี่ยอะไรเนี่ยเนาะคนยันเนสเซ่ใช่ไหมแล้ว A เนี่ย Y เนี่ยเนาะยี่คนยันเนสเซ่แต่ละ Y เนี่ยบูชาไล่เดียวแล้วคนยันเนสเซ่กู A เนี่ยชาไล่ equation วันแต่ละสิ่งเดียวชาไล่ก่อนเนาะพอดาวเลยเช้าปีละเอริยาคนยันเนสเซ่สุรากะอันเลียอันเนี่ยเนาะเอริยาเนี่ยดูเลยพอดาวรู้ที่มาทาร์อันเลียเนี่ยเนาะไรเอริยายาปีละตัวเปลี่ยนละก็พาเปลี่ยนเลยส่วนอันเลียกูชอบชอบเมย์อันเลียกูชอบชอบเมย์ส่วนอันเลียก็สรุปมาทาร์กันเอ็กทาร์กันเอ็กกูชอบหนอเลียกูชอบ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 ปีละตัวเปลี่ยนละก็บรัสอันเนี่ยกูชอบดูเมย์อันเนี่ยกูชอบดูเมย์ส่วนอันเนี่ยส่วนวายกูเปลี่ยนละวายกูชอบดูเมย์ดูไรยี่ส่วนเปล่ายามเลยสุรarea แต่บอกว่า say yes original area เนี่ย2มั้ย original area เนี่ย2มั้ยสรุป920เนี่ย2ครับเนาะแกเราสรุปเหมี่ยวจ๋ามั้ยวะทีนี้กูเหมี่ยวอ่ะเหมี่ยวไล่တော့เสียบ่รู้ยามเลยสรุป a เนี่ย y เนี่ยเหมี่ยวတော့ xy a เนี่ย6เนี่ยเหมี่ยวတော့68ဒါလည်းတစ်နေ့เหมี่ยวတော့ -6y ဒါလည်းတစ်နေ့เหมี่ยวတော့ -36 = 920สรุป section လို့ရတာတစ်ခုပဲရှိတယ်36ဟိုဘက်သွားပေါင်းမယ်ရှိတယ်ဇန်နာတော့ဘာမှ section လို့မရအဲ့တော့ဆရာဒီလိုပဲထားလိုက်ပြီဒါဆိုရင်ဒီမှာ ay + 6a - 6y = 2ဒီကောက်ဒီဘက်သွားပေါင်းမယ်920အပေါင်း36ဒါဆိုရင်ဆရာဒီမှာရနိုင်တာက ay + 6a - 6y ကဲဒါကိုပေါင်းလိုက်တော့ဒီကောက်6ဖြစ်ဒီကောက်က5ဖြစ်မယ်ဒီကောက်9ဖြစ်မယ်956ဒါကို equation 2ထားလိုက်ကြရပြီအဲ့တော့အပေါ်မှာဆရာ y တန်ဖို့ရှိတယ်အဲ့ဒီ y တန်ဖို့ဆရာဒီမှာလာထည့်လိုက်အဲ့ဒါဆိုတော့ eight တန်ဖို့ရပြီဘောနော်ကဲဒါဆိုစီမှာ y တန်ဖို့လာထည့်တယ်အဲ့တော့ y တန်ဖို့920 / 8ကို a equation ဆရာဘယ်တဲ့ထည့်မလဲဆိုတော့2လဲထည့်အဲ့တော့ equation 2လဲထည့်မယ်ဆိုတော့ဆရာကဒီ y နေရာမှာဆရာဘယ်လောက်ထည့်မလဲဆိုတော့920 / 8ထည့်မယ် + 68 - y နေရာမှာ920 / 8ထည့်နောက်ကတော့956အဲ့တော့ဆရာတို့ဘယ်လိုဖြစ်သွားမလဲဆိုတော့ဒါဆိုရင်ဒီ a နဲ့ a နဲ့ကျေသွားတယ်ကျေသွားတော့ဒီမှာ920ကျက်မယ် plus ဒီမှာက68ကျက်မယ် minus ဟုတ်ပြီဒါဆိုရင်ဆက်လို့ဒီမှာ928ဆိုတော့ဆက်လို့6နဲ့2နဲ့ကိုမြှောက်ရအောင်6နဲ့မှာတော့6ကုန်ကြီး3ညာ6နဲ့လီက12ဒီကိုတက်မှတ်တာ6ကုန်ကြီး40နဲ့ဆိုတော့43အောက်က x ဆိုတော့4320 / 8အော်ဒီဘက်က956အဲ့တော့ဒီမှာဆရာတို့920ဒီဘက်သွားနှုတ်လိုက်တော့စောစောက920ကို36ပေါင်းလိုက်တာက956ရတယ်။ဒါ920ပြန်နှုတ်တော့36ကျတယ်။เนาะအဲ့ဒါဒီဘက်ချမ်းကတော့ပိုင်းကြီးအိပ်ယူလိုက်เนาะအဲ့တော့ဆရာဒီမှာပိုင်းကြီးကိုဆရာအိပ်ယူလိုက်တယ်။အိပ်ယူလိုက်တော့တကောက် 6x ပဲဖြစ်သွားတယ်။ - 4320 = 920ဒီကောက်ကိုသွားနှုတ်တော့36ကျတယ်။ဟုတ်ပြီနော်။အဲ့36ကျတယ်။အဲ့ဒါဆိုရင်ဆရာကဒီအိပ်ကဒီဘက်ကိုသွားမြှောက်လို့ရပြီเนาะ။ဒီမှာတော့ဆရာဒီဘက်ကဒီကောက်နှစ်ခုကပိုင်းကြီးယူလိုက်တာ။ပိုင်းကြီးကိုအိပ်ယူလိုက်တယ်ပိုင်းရုပ်အိပ်ယူလိုက်တဲ့အတွက်ကြောင့်ဒီကောက်6နဲ့မြတ်တော့6x square ဒီမှာ -4320 ဒီ920ကအပေါင်းဒီဘက်သွားရင်နှုတ်တယ်နှုတ်တော့36ကျတယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဆိုလို့ရသွားပြီအဲ့လိုရသွားပြီဆိုရင်ဆရာကဒီအိပ်ကဒီဘက်သွားမြောက်အိပ်ကဒီဘက်သွားမြောက်တော့ဆရာဒီလိုကျန်ခဲ့ပြီ 6x square -4320 = 36x အဲ့36x ကိုတစ်ဖက်စုလိုက်ပဲတစ်ဖက်စုလိုက်တော့ဆရာဒီလိုဖြစ်သွားတယ်68 square -36a - 4320 = 0အဲ့ဆိုတော့6နဲ့စားမယ်6နဲ့စားမယ်ဆိုတော့ဘယ်လိုဖြစ်သွားလဲဆိုတော့ a square -66 * 36ဒါကကို6နဲ့စားကြည့်6နဲ့စားကြည့်တော့စောစောကဒီကောင်ဒီ6နဲ့မြောက်တာ920ဒီကျိန်းစီတာက6နဲ့ပြန်စားရင် 920 ပဲကျက်ဟုတ်မလားဒါဆိုဒီကောင် 920 = 0ကဲအဲ့ဒါဆိုရင်ဆက်လို့စာခွဲခင်းယူမယ်အစာခွဲခင်းကအလဲက6ကျန်ရမှာ6ကြာမှာဆိုကဲဆရာပက်လက်နဲ့စားမယ်နော်ပက်လက်စားမယ်920 920ကိုဆရာနှစ်နဲ့စားစားမယ်နှစ်နဲ့စားစားတော့23 6 26 24 3 3 3 3အဲ့တော့360 24မဖြစ်နိုင်ဘူးပေါ့နော်360နှစ်နဲ့တော့6မကြံနိုင်ဘူးကဲတစ်ခါတစ်ခါပြီးတော့နှစ်နဲ့ထပ်ဝင်အဲ3နဲ့ထပ်ဝင်လိုက်မယ်ကွာ3 + 3
ต้าลีต้องจ้าต้องมันอะไรเลยจ้าต้องเช่าลีเสียจ้าที่ก็สังอาตรงวันนู้นมีอะไรต้องเลยนี่แหละเลยอย่างนั้นต้องเลยอย่างเหี้ยงาก็เลยลีบ้านี่ยันจ้าตัวต้องจะลีต้องต้องเลยลีเช่าต้องเนี่ยแกต้องเลยใช่ยังไงถ้าสมมติมาเตียนนะเซ่ที่แบบกันเนี่ยต้องเนี่ยเราเช่าลีสูเลยมาเช่นไหนอยู่เนาะมาเช่นไหนอยู่ต้องเนี่ยทัศน์สารต้องเนี่ยทัศน์สารเราต้องลีสันนี่ต้องตรงนี้ต้องเนี่ยเราลีเซ่ที่แบบกันเป็นอะไรเนาะต้องตรงลีโก้ก้นอะไรอะเสียเสียสัวไม่ยากอยู่เนาะที่แบบกันโก้ไปเชื่อมาแต่ก็ลีเซ่สัวไม่ยากไหนอยู่นี่เนี่ยเช่านี่เนี่ยเช่าสารนี่เนี่ยทัศน์สารเนาะนี่นั่นเซ่ลีนั่นเซ่ลีสูเราเซลที่มาเส้นน้ำไม่สวยที่แบบกันเป็นเราเพื่อตัวอีเลยสูเราเนี่ยต้องลีอะเช่าต้องเนี่ยเช่าถ้าต้องลีต้องเนี่ยเช่าต้องเนี่ยเช่าอ่ะไม่ยากดีหรอเสียตะขาแทบพี่รอทับเว้ยเนี่ยเนี่ยถ้าเนี่ยเจ้าเราเนี่ยเสรีเนี่ยเสรีสำหรับแกที่มาเจ้าเราเสียดีรู้เส้นได้จีมันเนาะนี่เอโต้เอี่ยวดีโต้เอี่ยวจีมันสูงสิต้องต้องลีโก้โก้ในเสียเสียดีไหมก็นี่เนี่ยลีเล่เล่เสียเสียสำหรับไม่ยากดีหูพี่ดีเท่าดีได้เอี่ยวจีมันนี่เนี่ยลีอ่ะเล่เล่สูงหรอดีไหมก็เจ้าเราสูงนี่ต้องลีอ่ะช็อปช็อปสูงหรอดีไหมก็เก่าเนี่ยสูงไม่ยากดีหูช็อปสูงช็อปเสียสูงไม่ยากไหนดียังส่งนี่จะควายไล่ก็พี่รอมาจะเสียวลีบังเปลี่ยนเส้นแล้วนี่งาลีจะเสียแกเราส่งนี่ควายจะทารียาแล้วนี่เดียวที่เป็นยาวไล่ไม่สูงสาวเปล่าอย่างนี้นี่เนี่ยลีอาลีลีเนี่ยลีอาเช่เช่นนี่สัจฉาสัจฉาอย่างไหมต้องลีอากูกูง่ายลีจังงาลีจังงาเนี่ยกูเนี่ยสูงไม่ยากดีเอาปะเนาะไม่ยากดีผู้สูงสาวเป็นลีเนี่ยควายมาเลยสูงที่นี่ยามาต้องเสียสูงที่รู้ควายมาอย่างนี่งาลีอาจะเสียဒီကွာကြတော့နှင်းအိုက်တစ်ဆယ်တော့ဒီက3လုံးယူလိုက်မယ်အဲ့ဒါ30 30ရမယ်ပြီးဒီဘက်ကကြတော့နှင်းနယ်လီက4ဒီဘက်က2 3လီက6 6လေး24အဲ့ဒါမှရပါเนาะအ30 24လီမှရပါ920ရเนาะအဲ့ဒါကြောင့်လို့ဆရာဒီမှာတက်ချိတ်ကဘုံဝင်ကဘယ်လောက်လဲဘယ်လောက်လဲဆိုတော့ x ရယ် x ရယ်ပြီး30 24လီအ30ရယ်24လီနော်6ကျန်တယ်ဟုတ်ပါနော်အဲ့ဒါဆိုရင်အပေါ်ကဂိန်းကတော့ဆိုတော့မိုင်းနဲ့ထားပြီးတော့အောက်ကဂိန်းကပလတ်ထားဒါပြောလို့လဲဆိုတော့နောက်ဆုံးရဲ့လက္ခဏာက minus ဖြစ်တယ်လို့ဒါတော့ပြောနေကြမလို့လောက်လို့ထင်ပါတယ်ဒါဆိုရင်ဆရာတို့ဘယ်လိုရမလဲဆိုတော့ a - 30တကွင်း a + 24တကွင်း equal to 0အဲ့တော့ a - 30 equal to 0 or a + 24 equal to 0အဲ့တော့ a တန်ဖိုး30ဒါမှမဟုတ်လို့ရှိရင် a တန်ဖိုး minus 24တိတ်တိတာကတော့အလျားဒီအနှုတ်ထွက်လို့မရဘူးလေဒါအလျားဆိုမှာတော့အလုပ်ထွက်လို့မရဘူး။အလုပ်ထွက်လို့မရတော့တကောင်ကတော့ကျိန်းသေးတာ impossible ဖြစ်မှာပေါ့။ဖြစ်မှာဖြစ်နိုင်တာနော်။ impossible ပဲ။ဒါဆို8တန်ဖို့30ပဲရှိတယ်။8တန်ဖို့30ဆိုတော့အဲ့ဒီ30ကို y ထဲမှာထည့်ရပြီပေါ့။အဲ့တော့ a 8တန်ဖို့30ကိုဆိုတော့ y ထဲထည့်မယ်ဆိုတော့ y တန်ဖို့က920ဘာ30။3ရ3ရခြေလိုက်။ခြေလိုက်တော့ဒီမှာ3နဲ့6 3လေး42အဲ့တော့ y တန်ဖို့20နဲ့4ရပဲ။ဟုတ်ပြီနော်။โอเคだそういうဒီပု္ပ္ပာလေးနားလည်မယ်လို့ဆရာယုံကြည်ပါတယ်ကဲဒါပြီးဆရာတို့ဒီ chapter ရဲ့ base ဆုံးပိုင်းလေးကိုကြွားရအောင်เนาะအဲ့တော့ဒီ chapter ရဲ့ base ဆုံးပိုင်းလေးကဘာလဲဆိုတော့ဆရာတို့ကြည့်မယ်ဆို quadratic inequality quadratic inequality ဆိုတာက quadratic ဆိုတာကမညီမျှခြင်းဟုတ်ပါเนาะ sorry quadratic ဆိုတာကအဲ့နှစ်ထပ်ပါတဲ့ function နေ inequality ဆိုတာကကျတော့မညီမျှချက်အဲ့တော့အဲ့နှစ်ထပ်ပါသော function များရဲ့မညီမျှချက်အဲ့တော့မညီများချက်ကိုမစင်းသားခင်ဆရာတို့ဟိုးအရှိတုံးကဆရာပြောခဲ့တဲ့ discriminant တန်ဖိုးတွေကိုသိရမယ်အဲဒီမှာဆရာတို့အဲ့ဒီလေ့ကျင့်ခန်းမှာဆရာတို့လုပ်ခဲ့ပါတယ် exercise ဘလောက်မှာလုပ်ခဲ့လဲဆိုတော့ဆရာတို့ 5.3 မှာလုပ်ခဲ့တဲ့ quadratic inequality ထဲမှာ discriminant ဆိုတာရှိတယ်အဲ့ဒီ discriminant တန်ဖိုးလေးတွေကိုဆရာတို့တစ်ချက်သိရမယ်သူကအဲ့ဒီ discriminant တန်ဖိုးလေးတွေကိုကြည့်ပြီးတော့သူ့ရဲ့ graph အနေအထားကိုကြည့်ပြီးတော့ဆရာတို့ကအဖြေဒီကိုစဉ်းစားတာဟုတ်ပြီနော်ကဲဒါဆိုဆရာတစ်ချက်ပြောပြမယ်ကြည့်ပါပထမဆုံး case 1က discriminant တန်ဖိုး3ညထဲငဲတယ်။အော် discriminant တန်ဖိုးက3ညထဲငဲနေတဲ့အချိန်ဒီမှာဆရာတို့ကအိတ်ဝင်ရိုးဖြတ်မှတ်မရှိဘူး။အိတ်ဝင်ရိုးကိုမဖြတ်ဘူး။အဘာကြောင့်လဲဆိုတော့ discriminant တန်ဖိုး3ညထဲငဲလို့သူကအိတ်ဝင်ရိုးကိုမဖြတ်ဘူး။အိတ်ဝင်ရိုးကိုမဖြတ်တဲ့အတွက်ကြောင့်ဆရာရဲ့ graph ပုံကြီးဒီသူက y ဝင်ရိုးမှပဲရှိတယ်။ဒီလို y ဝင်ရိုးမှပဲဆိုတော့ရှိတယ်။ဆရာက graph ပုံကြီးဒီအဖွဲပဲပြပြအပိတ်ပဲပြကလေးတို့က graph ဒီဒီလို y ဝင်ရိုးပေါ်မှာပဲရှိတယ်။အိတ်ဝင်ရိုးကိုလုံးဝမဖြတ်ဘူး။ဟုတ်ပါနော်အဲ့တော့အဲ့ဝီယိုမဖြတ်တဲ့ကြောင့်ဆရာတို့ကအဖြေကိုစဉ်းစားတဲ့အခါကျရင်ဆရာတို့ကဒီ inequality တွေရဲ့အဖြေတွေကိုစဉ်းစားတဲ့အခါကျရင်ဆိုတော့အဲ့ဝီယိုကိုစဉ်းစားတယ်ဆိုတော့အဲ့ဝီယိုမှာအဖြေမရှိတဲ့အတွက်ကြောင့်ဆရာတို့ကဒီကောင်ဒီအဲ့ဝီယိုမှာအဖြေမရှိဘူးဆိုရင်ဆရာတို့အဖြေကိုနှစ်ခုပဲမှတ်ထားမယ်ကြီးရင် r ကြီးရင် r ငယ်ရင် 5 လို့မှတ်ထားအဲ့တော့ပြောချင်တဲ့သဘောတရားကဟောဒီမှာဆိုဆရာတို့ y ဝီယို
วายแนวโบ้เนี่ยจีตัวไอ้ผีชินายเนี่ยวายแนวโบ้เนี่ยเงยตัวไอ้ผีชินายเอาปะถ้ากะอภเวณีถามาอภเวณีถามาวายแนวโบ้ก็จีตัวมาอาชินายเงยตัวไอ้ผีชินายนี่ตบอดีอ่ะถ้าโดยอภัยณีถ้าจังอะหลุมพุงอภัยณีถ้าจังตัวดีเอาไปก็ดีซะมาก็เงยตัวมาชื่อแบบตบถ้าจังหมดตูก็เงยตัวไอ้อาจีตัวไอ้ผีชินายเปียงเปียนเนาะอภัยณีถ้าแล้วก็อภเวณีอภัยก็เปียงเปียนณีถ้าชื่อถ้าเข้าเปียนเปียนมาเนาะเสียรู้ก็ disclaimer เนี่ยจำโมดีdisclaimer เนี่ยจำโมดีที่ไปเราเลยสอไอ้วิญญาณก็ไม่พิจารณาไอ้วิญญาณไม่พิจารณา disclaimer เนี่ยจำโมดต้องการได้เงินนี่ละต้องการได้เงินนี่รู้สิว่าไอ้วิญญาณไม่พิจารณาไอ้วิญญาณไม่พิจารณาส่วนคลิปรู้ก็ชีวิตก็กระเป๋าหนึ่งยูพิจารณาได้บลูพิจารณาได้เลยส่วนสิว่าอภัยอภัยสิละโอ้อภัยอภัยส่วนอภัยนี่ท่าตัวดีรู้ปงใจมีสิตัววายวิญญาณไปตัวไม่ทับบ่แล้วอภัยนี่ท่าส่วนสิว่ากระเป๋าดีรู้ปงใจมีพิจารณาได้อภัยนี่ท่าส่วนดีเอาไปกูพิจารณาดีรู้ปงใจมีพิจารณาเออไอ้ปုံนั้นโนเลဖြစ်သွားတဲ့အခါကျတော့ तू อ่ะဘာလုပ်လဲဆိုတော့ဒီပုံစံလေးဖြစ်နေတဲ့အနေအထားဒီเนาะဒီပုံစံလေးဖြစ်နေတဲ့အနေအထားဒီအပေါ်ဘက်ကို तू อ่ะဘာလုပ်လဲဆိုတော့တက်မှာဝိုင်းရက်တက်ဖို့၄ဒီအပေါ်ဘက်ကိုជីជីသွားမှာជីជីသွားမှာဆိုတော့ graph ကိုကြည့်လို့ရမှာအဲ့ဒါကြောင့်မို့အဲ့လိုជីသွားတဲ့အချိန်မှာဖြစ်မှာမလို့ជីရေ तू อ่ะအာလို့တက်မှာတယ်ជីရေအာအဲ့တော့ तू ကိုငယ်သွားတဲ့အချိန်မှာအဖြေမရှိတဲ့ကြောင့် fine လို့တက်မှာတယ်ငယ်သွားရင်အဖြေမရှိဘူးဒါကအဖွဲ့အနေအထားမှာစဉ်းစားတာအဲ့တော့အပိတ်နေထားကြတော့ဆိုတော့ဘလို့ဖြစ်သွားလဲဆိုတော့ငယ်မှ तू อ่ะအဖြေရှိမှာငယ်မှအဖြေရှိမှာမငယ်ရင်အဖြေမရှိဘူးဒါကြောင့်မို့ငယ်ရင်အာကြည့်ရင်ပိုင်ဟောပုံလေးနဲ့စဉ်းစားလွယ်မယ်လို့ထင်တယ်အဲ့ဒါဆိုလို့ရှိရင်ဆရာကြီးမှကြည့်မယ်အဖွေအနေထားမှာဟောဝိုင်းတံမိုးငယ်နေတယ်အဖွေဆိုတော့ဒီမှာအဖွေဆိုတော့ဒီမှာဝိုင်းတံမိုးကငယ်တယ်ဆိုတော့ဒီအောက်ဖက်ဒါအဝိုင်းအငယ်ဘက်ဒါဝိုင်းအငယ်ဘက်ဒါကဝိုင်းအကြီးဘက်ဒါဆိုရင်အဖွေအနေထားမှာဝိုင်းတံမိုးငယ်ရင်အဖြေမရှိဘူးဟုတ်လားဖွင့်နေတာကဝိုင်တန်ဝုန်းငယ်ရေအဖြေမရှိဘူးဒါဆိုရင်အပိတ်အနေထားမှာစဉ်းစားမယ်အပိတ်နေတာဒီကောင်ကကြီးရလေကွာနော်ဒီကောင်ကကြီးတာအော်ဒါကောင်ကကျတော့ဘာလို့ခါလဲငယ်တာလေကွာအဲ့တော့ငယ်တာဒါဆိုလို့ရှိရင်ဆရာတို့ကဝိုင်တန်ဘိုးကဒါကဘာလို့ခါလဲငယ်တာဝိုင်တန်ဘိုးဒါငယ်တာဒါကဘာလဲဝိုင်တန်ဘိုးကြီးတာကဲအဲ့တော့ဆရာတို့ခါရဲစဉ်းစားပြမယ်အဖွေအနေထားမှာဝိုင်တန်ဘိုးဘာလို့လဲငယ်တယ်ဆိုရင် fine ကြီးတယ်ဆိုရင်အာအဲ့တော့အပိတ်အနေထားမှာဝိုင်းတံမိုးကြီးရဆိုရင် fine ငဲရဆိုရင်အာဟောဒါဆိုသဘောပေါက်ပြီလို့ထင်တယ်ဟောဆရာတစ်ခေါက်ပြန်ပြီးပြောပြမယ်နော်တစ်ခေါက်ပြန်ပြီးပြောပြမယ်ဆရာတို့ကအဲ့အဖြေတွေကိုစုံဖြတ်ကြနော်အဲ့ဝင်ရိုးကိုမဖြတ်တဲ့ကြောင့်ဆိုတော့ r fine လို့ယူစားမယ်နော်အဲ့ဝင်ရိုးကိုမဖြတ်ဘူးဆိုရင် r fine လို့ယူစားမယ်နော်အဲ့ဝင်ရိုးကိုမဖြတ်ဘူးဆိုရင် r fine လို့ယူစားမယ်နော်ဒါဆိုဆရာတစ်ခေါက်ပြန်ပြောမယ်နော်ဟောတော့ဒီမှာကြည့်မယ်b square minus 4ac လေးရဲ့တန်ဖိုးက less than 0တုံရတဲ့ငဲနေတယ်ငဲနေတယ်ဆို discriminant ကြီးကတုံရတဲ့ငဲရဲကြောင့်ဘာဝင်ရောဖြတ်မှမရှိဘူးလေအဲ့ဝင်ရောမဖြတ်ဘူးအဲ့ဝင်ရောဖြတ်မှမရှိဘူးအဲ့ဝင်ရောဖြတ်မှမရှိတော့ဆိုတော့ grad အနေထားကိုစဉ်းစားမယ်ဆရာကြီးအဲ့ဒါဆိုရင်ဒီမှာကြည့်မယ်ဆရာရဲ့ grad အနေထားက hollow အဖွင့်မျိုးလဲဖြစ်သွားနိုင်တယ်ဒါမှမဟုတ်ဘူးဆိုရင် hollow အပိတ်မျိုးလဲဖြစ်သွားနိုင်တယ်ဆိုရဲ့ grad အနေထားကတစ်မျိုးဖြစ်သွားနိုင်တယ်အဖွင့်လဲဖြစ်သွားနိုင်တယ်အပိတ်လဲဖြစ်သွားနိုင်တယ်ဒါဆိုရင်အဖွေအနေထားမှာဆရာတို့ကဘာလုပ်လဲဆိုတော့ဝိုင်းတံမိုးကိုကြည့်လာအဲ့တော့ဝိုင်းတံမိုးစီဘာလုပ်သွားရင်ငဲသွားရင်တော့အဖြေမရှိနိုင်ဘူးကြီးသွားရင်တော့အဖြေရှိနိုင်တယ်ဟောဘာကြောင့်လဲဆိုတော့ဝိုင်းတံမိုးကြီးတော့မှအဲ့ဝင်ရောရမဖြတ်ဘူးဒါပေမဲ့အဲ့ရဲ့အဖြေတွေကရှိသွားနိုင်တယ်ဘာကြောင့်လဲဆိုတော့ graph ကကြီးပါစားထွားမှာအဲ့ဒါကြောင့်မလို့ဆိုတော့ကြီးရင်အာငဲရင်ဖိုင်လို့မှတ်တာဒါဆိုရင်အပိတ်အနေထားကိုစဉ်းစားမယ်အပိတ်အနေထားကျတော့ဒီကောက်တဲ့ငယ်မကိုအဖြေရှိပါကြီးရင်အဖြေမရှိနိုင်ဘူးဒါကြောင့်မို့ငယ်ရင်အာကြီးရင်ဖိုင်စဉ်းစားမယ်ဟုတ်ပြီနော်ဒါဆိုရင်ဒါဒီအဖွဲ့အနေထားမှာစဉ်းစားမှာအဖွဲ့အနေထားဆိုတော့အပေါ်ပုံဆိုတော့ငယ်ရင်ဖိုင်ကြီးရင်အာအဲ့တော့ငယ်ဖိုင်ကြီးအာအဲ့ဒါစာအုပ်မှာကလေးတို့ကပုံလေးကိုအကျန်းသဘောလောက်နဲ့ဆွဲတက်ပြီးတော့ဒါလေးတွေဖြည့်တက်အောင်လုပ်ထားပါဟုတ်ပြီကဲပြည့်ပြီမယ်အပိတ်အနေထားကြည့်မယ်အပိတ်အနေထားကဒီပုံကဒီပုံဆိုတော့ကြီးရင်ဖိုင်ငယ်ရင်အာကိုအဲ့တော့ကြီးရင်ဖိုင်ဆိုတော့မှကြီးရင်ဖိုင်ငယ်ရင်အာဟုတ်ပြီနော်ကဲဒါဆိုရင်ဒီဒါလေးနားလည်မယ်လို့ထင်တယ်ဒါဆိုလို့ရှိရင်စတို့သိရမှာကအပိတ်ပဲဖွင့်ဖွင့်အဖွင့်ပဲဖြစ်ဖြစ်ညီလို့ရှိရင်လည်းအဖြေလုံးဝမရှိပါဘူးဟုတ်ပြီနော်အဖွင့်ပဲဖြစ်ဖြစ်အပိတ်ပဲဖြစ်ဖြစ်ညီလို့မရပါဘူးညီရင်အဖြေလုံးဝမရှိဘူးဒါဆိုရင်ဒါလေးနားလည်မယ်လို့ထင်တယ်ဟုတ်ပြီနော်ကဲဒါလေးကိုနားလေသွားရင်ဒါ case 1အခြေအနေမျိုးလာရင်ဒါနားလေမှာဖြေလို့ရတယ်ဟုတ်ပြီနော်ဆရာနောက်ဆုံးတစ်ချိန်ပြန်ပြောပြမယ်နော်ကဲဆရာတို့နောက်ဆုံးတစ်ချိန်ပြန်ကြည့်ကြည့်ပါနောက်ဆုံးတစ်ချိန်ဒါနောက်တစ်ခေါက်ပြန်ပြောပြပါမယ်ဆရာတို့ဒီဘာလုပ်လဲဆိုတော့ discriminant ဖြစ်တဲ့ b square minus 4ac ကိုတွက်လိုက်တယ် b square minus 4ac ကိုတွက်လိုက်လို့တုံညာတဲ့ငဲနေတယ်ဆရာဒါဆိုရင်အိတ်ဝင်ရိုးကိုမဖြတ်ဘူး
เอ้วิโยโกไม่เปียยคลีโรอฉีเนี่ยไปมาปုံนี้ซั่วท่าบาบ้าเลยคลีโรตั้วยามะกระเรดีอภ้วยอณีทาမျိုးถั่วมาล่ะคลีโรเสียไปกระเรดีอเป้อณีทาမျိုးถั่วมาล่ะဒီမှာကြည့်ဆရာပြောမယ်เนาะအိတ်ဝီယိုကိုမဖြစ်တဲ့ကြောင့်ဆရာအိတ်ဝီယိုကိုလောကမထိထားဘူးဒီ grab ကိုဝိုင်းပါတယ်ဆွဲထားတာဒါဆိုရင်ဟောဒီမှာကြည့်ပါဝိုင်းတံဘိုးကအပေါ်ဘက်ကိုတက်သွားမှာကြီးသွားမှာဒီ grab ကထွက်လာမှာဒါကြောင့်မလို့ဆရာကကြီးမှာအာဖြစ်မှာငယ်သွားရင်မဖြစ်တဲ့ကြောင့် fine လို့သတ်မှတ်တာအဲ့ဒီကောင်ကကြတော့ငယ်သွားတော့မှသူ့ရဲ့အဖေကဒီကောင်ကကြတော့ငယ်သွားမှသူ့ရဲ့အဖြေရှိပါဖြစ်တော့ငယ်သွားရင်ဆရာတို့ကဗာလဲအာကြီးသွားရင်ဖိုင်လို့သတ်မှတ်တာအဲ့ဒါကြောင့်မို့ဒီနေရာမှာငယ်တဲ့တရားအဖွင့်နေထားမှကြည့်မယ်ဆိုရင်ကြီးရင်အာငယ်ရင်ဖိုင်အဲ့ဒါကြောင့်မို့ဒီမှာကြီးရင်အာငယ်ရင်ဖိုင်ဟုတ်ပြီအပိတ်နေထားမှကြည့်တော့ကြီးဖိုင်ငယ်အာအဲ့တော့ဒီမှာကြီးရင်ဖိုင်ငယ်အာဟုတ်ပြီညီရင်ဗာဖြစ်မှာမရှိဘူးဒါဆိုရင်ဒါလေးနားလည်မလို့ဆရာထင်တယ်ဟုတ်ပြီဆရာကြီးကျွန်တော်တော့ဒါတော့နားလည်သွားပြီ case 1အဲ့တော့ case 2လေးကိုတစ်ချက်လောက်လေးလာကြည့်အောင်အဲ့တော့ case 1တော့နားလည်ပြီဆရာအဲ့တော့ case 2လေးသွားမယ် case 2ကဆရာတို့ကိုဗာပြောလဲဆိုတော့ b square minus 4ac တန်ဖို့တုံညနဲ့ညီတဲ့အချိန်မှာဒါ case 2အဲ့တော့ b square minus 4ac တန်ဖို့တုံညနဲ့ညီတဲ့အချိန်မှာအဖွဲ့အပိတ်စဉ်းစားကြည့်ကဲဒါဆိုဆရာတို့ဒီနေရာလေးမှာဆရာပြောပြမယ် b square minus 4ac တန်ဖို့တုံညနဲ့ညီရင်သူ့ရဲ့ discriminant တန်ဖို့ကအိတ်ဝင်ရိုးကိုတတ်မှတ်ဖြစ်တယ်အိမ်ဝင်ရိုးကိုတတ်မှတ်ဖြစ်တယ်။အိမ်ဝင်ရိုးကိုတတ်မှတ်ဖြစ်တာဖြစ်တဲ့ကြောင့်အိမ်ဝင်ရိုးပေါ်မှာခရီးတတ်မှတ်ဖြစ်တဲ့ပုံကိုဆရာဒီလိုလေးပဲတတ်မှတ်လိုက်။ဒါအဖွဲ့အနေထားမှာ။ဟောဒီမှာတတ်မှတ်ဒီတတ်မှတ်မှာအိမ်ဝင်ရိုးဖြတ်ထားတယ်။ဟုတ်ပြီ။အဲ့တော့ဒီအောက်ကဒီကောင်လေးမှာလည်းပဲဒီတိုင်းပဲဆရာ grant အနေထားကိုဒီလိုလေးဆွဲထားလိုက်တယ်။ဒီမှာတတ်မှတ်ဖြတ်ထားတယ်။တတ်မှတ်ဖြတ်တာအဲ့ဒီနေထားမှာဆိုတတ်မှတ်ဖြတ်ထားတယ်။အဲ့တော့တတ်မှတ်ဖြတ်ထားတော့ဆရာပြောမယ်ဆိုလို့ရှိရင်သူကဘလို့အနေထားပဲဖြစ်ဖြစ်ဆရာတို့စဉ်းစားမယ်ဆိုလို့ရှိရင်winder ကိုဘာလို့သွားတဲ့အနေထားမှာလဲကြီးသွားတဲ့အနေထားမှာအဖြေရရှိမှာ winder ကိုကြီးသွားတဲ့အနေထားမှာအဖြေရရှိမှာဒါကြောင့်မို့ကြီးတယ်ဆိုတော့ r ကတော့ကျိတ်နေပါဦးပါမယ်ပြီးတော့ဘာပါရအောင်မလဲဆိုတော့အဲ့ဒီအမှတ်တံမိုးလေးပါပါရအောင်မယ်အဲ့တော့အဲ့ဒီအမှတ်ကလေးကိုဆရာကအိမ်ဝင်ရိုးဖြတ်မှတ်မလို့ minus b by 2a လို့ခေါ်လိုက်မယ်ကွာအဲ့ဒါဆို minus b by 2a ပါရမယ်ဒါမှခေါ်ခြင်းလဲရတယ်အဲ့ဒီနေရာမှာတစ်ခုခုထားလိုက်ဒါကြီးသွားတဲ့အနေထားမှာစဉ်းစားအဲ့တော့ညီသွားတဲ့အနေထားဆိုတော့ဒီအမှတ်နဲ့ညီမှာပေါ့ဒီအမှတ်နဲ့ညီမှာဆိုတော့အဖြေက minus b by 2 a ပေါ့ဒီအမှတ်နဲ့ညီမှာကိုအဲ့တော့ငယ်သွားရင်တော့သူ့အောက်ကိုငယ်သွားရင် grad ကရှိမှာမရှိတာမရှိတော့သူ့အောက်ကိုငယ်သွားရင်ဆက်လို့ရ fine ပေါ့ဟုတ်ပြီလား grad အဖြေမှာသူမရှိတာဟုတ်ပြီနော်အဲ့တော့တော်ပါဘလို့ထင်မနော်ပြန်ပြောမယ်နော်ဆရာတို့ကဒီ grad ကြီးစီဆရာကြီးကြီးနေတယ်ဟာ grad ကြီးကြီးတယ်ကြီးနေမှာဆိုတော့ grad ကရှိတာပေါ့ကရကရှိရတဲ့ကြီးသွားရင်ဆရာတို့ကအာလို့ခေါ်ရတယ်။ဒါပေမဲ့သတိထားမှာအိမ်ဝင်ရိုးမှာတမတ်ဖြတ်ထားတယ်။အဲ့အဖြစ်လေးပါအောင်ယူပေးရမယ်။ဒါကြောင့်မို့ဟောဒီဖြတ်သွားတဲ့အိမ်ဝင်ရိုးဖြတ်မှတ်ကို minus b by 2 a လို့ဆရာခေါ်လိုက်။အဲ့တော့ညီသွားတဲ့ဆရာကြီးဒီမှတ်ပဲရှိပါဘောညီသွားရင်။ဟုတ်ပြီလား။ဒါဆိုရင်ငဲနေပြီဆရာကြီးငဲဟောဒီမှာ correct ရှိတာမရှိဘူးလေ။မရှိတော့ပါလေ။ fine ပေါ့။ဒါပဲ။ဟုတ်ပြီနော်။ကဲဒါဆိုရင်ဒါလေးလည်းနားလည်မယ်လို့ဆရာယူဆတယ်အဲ့ဒါဆိုဒီမှာဖြေလိုက်ပေါ့အဖွေအနေထားမှာအဖြေဖြေပေါ့အဖွေအနေထားမှာဘာလုပ်လဲဒါငဲတယ်ဒါကြီးတယ်ငဲတော့အဖြေမရှိဘူး5ညီရင်အဲ့ဒီအမှတ်ပဲရှိမယ် minus b by 2a ကြီးသွားတော့အဲ့ဒီအမှတ်ဖြေ r ပါရှိလာတယ်ဒါကြောင့်မလို့ r မြင်းသားကိုမြင်းသားကိုဆက်လက်လို့ခေါ်မယ်ဆက်သက်လို့ခေါ်မယ်ပြော minus b by 2a ဟုတ်ပြီနော်ကဲဒါဆိုဒါအနားလည်းမလို့ထင်တယ်တစ်ခေါက်ပြန်ပြောပြမယ်နော်ဆရာဆရာတစ်ခေါက်ပြန်ပြောပြမယ်နောက်တစ်ခေါက်ပြန်ပြီးတော့နားထောင်ကြည့်ပါပြန်ကြည့်အောင်နော်နောက်တစ်ခေါက်ပြန်ပြီးတော့နားထောင်ကြည့်မယ်ကဲတော့ဆိုကြည့်မယ် b square minus 4ac ရဲ့တန်ဖိုးလေးဒီ b square minus 4ac ရဲ့တန်ဖိုးလေးဒီဘာလို့လဲတုံညာနဲ့ညီးနေတယ်ညီးနေတယ်ဆိုတာကအိတ်ဝင်ရိုးကိုတတ်မှတ်ဖြတ်တယ်ဘာလို့လဲညီးလို့ညီးလို့အိတ်ဝင်ရိုးကိုတတ်မှတ်ဖြတ်တယ်အဲ့တော့အိတ်ဝင်ရိုးကိုတတ်မှတ်ဖြတ်တော့ဆရာဒီမှာ graph ပုံကြီးဆရာဆွဲလိုက်ပြီကွာအိတ်ဝင်ရိုးကိုတတ်မှတ်မပါပါအောင်ဆွဲရမှာမပါပါအောင်ဆွဲရမှာဆိုဒီမှာအိတ်ဝင်ရိုးတက်မှတ်ဒီမှတ်လေးမှာအိတ်ဝင်ရိုးပါလာတယ်ဒါဆိုရင်ဒီအောက်ဘက်မှာစဉ်းစားရဲကွာအောက်ဘက်မှာစဉ်းစားတော့လေဒီမှာအိတ်ဝင်ရိုးတက်မှတ်ကမပြည့်မနေဘူးပါပြီးရတော့မှာအဲ့ဒါဆိုတော့သူပြောမယ်ဆိုရင်ဒါကောင်ကလေကြီးတဲ့အချိန်မှာစဉ်းစားပြီးတော့ဒီကောင်ကကြီးရင်အဖေရှိနေမှာပဲကြီးရင်အာပေါ့ဖေရှိနေပါဒါပေမဲ့လို့ဟောဒီအိတ်ဝင်ရိုးလေးတက်မှတ်ကလေးကပါလာရအောင်မယ်ဆရာကြီးအဲ့ဒါကြောင့်မလို့အဲဆက်တဲ့ minus b by 2a လေးကတော့ပါဖို့ပါပြီးရတယ်
ยีตัวเองเนาะไอ้ดิอ่ำมาเลยตะมัดไปสิเลยถ้าส่วนเงินนี่อภิลงความสิถ้าจะไม่รู้เงินตัวได้เฉยมาอภิไม่สิบุเอ้ยยีนี่ได้เฉยมาไอ้ดิอ่ำมาคลีอ่ะทว่าละเมไม้เนี่ยบีบันช่วยจีตัวได้เฉยมาเนาะอายอปาลาบีไม้เนี่ยบีบันช่วยถูกเนาะถ้าส่วนได้ยามีเนาะอภัยนี่ถ้าเส้นได้อภัยนิทาซินาတော့อภัยนิทาจ้ะเจ๊ดิบอกว่าเงยมาอภิชิมาอภัยนิทาล่ะถ้าสุยเงยดิอภิชิတော့เงยยินတော့อาขึ้นနိုင်เลยเสียยิงเงยတော့อาขึ้นနိုင်เลยถ้าสุยบาเลยไอ้นี่อัปเดตนี่บาปาลามาป้อไม้เนี่ยบีบาตู้อีဆိုแล้วอัปเดตนี่บาปาลามั้ยถ้าสุยยินတော့ดีอัปเดตนี้ตะคูเลยป้อជីตัวเองတော့ตู้มาอภิไม่ရှိနိုင်หมูถ้าจ้าไม่รู้เสียรู้ว่าเงยยินอาอัปเดตไม้เนี่ยบีบาตู้อีเลยปามั้ยฮ้อညီရင်တော့မိုင်းနဲ့ဘီးပိုင်ထူရည်လေးပဲရှိမယ်အဲကြီးသွားရင်တော့အဖြေလုံးလုံးမရှိဘူးဟုတ်ပြီနော်ဒါဆိုရင်ဒါလေးလည်းနားလည်မယ်လို့ဆရာယုံကြည်ပါတယ်ဒါနားလည်မှဆရာပုံစံတွေ့လို့ရမှာနော်ဒါနားလည်မှနော်အင်ဝင်ရိုးဘီးဆွဲမိုင်းနဲ့ဖိုးရည်စီတုံးရတဲ့ညီတယ်အင်ဝင်ရိုးကိုလုံးဝမဖြတ်ဘူးဘီးဆွဲမိုင်းနဲ့ဖိုးရည်စီတံဖို့တုံးရတဲ့ညီသွားတယ်အင်ဝင်ရိုးတမတ်ဖြတ်တယ်နားလည်မယ်လို့ဆရာယုံကြည်ရနော်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာအဓိကအမေးအများဆုံးကတော့ K3 ပေါ့ကွာ K3 ပုံစံကတော့အမေးအများဆုံးပဲဟုတ်ပြီနော်ဇေရိုဟိုပါပေါ့စနစ်ဟောင်းဆယ်ရဲဒီမှာကြတော့လေတွက်ချက်ပုံစနစ်တွေနဲ့မေးတယ်ဒါမင်းတို့စနစ်ကြတော့တွက်ချက်ဆရာမလို့အဖြေကိုဒါလိုက်တန်းစင်းသားတက်အောင်လို့သူကလုပ်ထားတာဒီနေရာမှာဆရာတို့ကြည့်ကြည့်ရအောင် B square minus 4ac တန်ဖိုးလေးတုံညာထက်ကြီးသွားတယ်ဟော B square minus 4ac တန်ဖိုးလေးတုံညာထက်ကြီးသွားတယ်အဲ့တော့အဲ့အနေထားမှာဆရာစဉ်းစားကြမယ်တော့အဲ့ဒီတိုင်းမှာစဉ်းစားမယ်ဆိုတော့ B square minus 4ac တန်ဖိုးတုံညာထက်ကြီးသွားတော့အဝင်ရိုးရဲ့ဖြတ်မှတ်အဝင်ရိုးရဲ့ဖြတ်မှတ်ကနှစ်မှတ်တောင်ဖြစ်သွားတယ်အေးအဲ့ဒီမှာစပြီတော့အဝင်ရိုးဖြတ်မှတ်နှစ်မှတ်တောင်ဖြစ်သွားတယ်ဟုတ်ပြီနော်ပြန်ပြောကြည့်ပါနော် B square minus 4ac တန်ဖိုးလေတုံညာနဲ့ညီသွားတယ်ဒါဆိုရင်အဝင်ရိုးဖြတ်မှတ်နှစ်မှတ်အဲ့ဒါဆိုဆရာပုံလေးချက်လောက်လေ့လာကြည့်အောင်ကဲဒါဆိုဆရာဒီမှာတရားလေးချက်လိုက်ပါဒီပုံလေးချက်လိုက်မယ်ပုံလေးချက်ကြည့်မယ်အဲ့ဒါဆိုဆရာဒီမှာလေ့လာကြည့်ပြီးဒီမှာပုံလေးဆရာဆွဲလိုက်ပြီဟောတော့ဒီမှာအဖွဲအနေထားရဆရာဆွဲပြီကွာဒီလိုပုံစံမျိုးလေးရှိတယ်နှစ်မှတ်ပြန်ပါဦးအော်တမတ်ကိုဆရာက A လို့ထားမယ်ကွာတမတ်ကိုဆရာ B လို့ထားမယ်ကွာအဲ့တော့ဆရာတို့ကဒီနေရာမှာဆရာတစ်ခါတည်းပြောထားမယ်ဒီနေရာမှာသူကဘာလုပ်လဲဆိုတော့ Y တန်ဖိုးစီငဲနေတယ်ဆိုရင်ငဲနေတယ်ဆိုရင်ဂျားထဲမှာရှိမယ်ကြီးရင်အပြင်ဘက်မှာရှိမယ်နော်ငဲနေတယ်ဆိုရင်ဂျားထဲမှာရှိမယ်ကြီးရင်ဆရာတို့အပြင်ဘက်မှာရှိမယ်အဲ့တော့မှတ်ထားပါကြီးអော်ငဲဂျားလို့မှတ်တာကြီးអော်ငဲဂျားအဲ့တော့ငဲရင်ဂျားထဲထက်ကြီးရင်អော်နဲ့ဆက်ဒါလေးတော့မှတ်ထားနော်ကြီးអော်ငဲဂျားကြီးអော်ငဲဂျားကြီးရင်អော်ငဲရင်ဂျားကြီးရင်អော်ငဲရင်ဂျားကြီးអော်ငဲဂျားနော်ကြီးရင်អော်မယ်ငဲရင်ဂျားထဲထက်မယ်ဘာလို့လဲဆိုတော့ဆရာတို့ကြီးអော်ငဲကြ။ကဲအခုကြည့်မယ်ကြည့်မယ်ကြီးတယ်ကြီးတယ်ဟာကြီးမယ်ဒါပါလို့လားဒါငဲလားဒါကြီးလားငဲတယ်ဂျားတဲ့ထက်ဂျားတဲ့ထက်ဆိုတော့ A နဲ့ B နဲ့ဂျားတဲ့မှာ X ရှိဒါကြောင့်လို့ A less than A less than B ငဲကြငဲကြနော်ငဲရင်ဂျားတဲ့ထက် A နဲ့ B နဲ့ဂျားတဲ့မှာအထင်ငဲရင်ဂျားတဲ့ထက် A နဲ့ B နဲ့ဂျားတဲ့မှာအထင်ကြီးអော်ကြီးអော်អော်ဆိုတော့ A ထက်ငယ်ရမယ် B ထက်ကြီးရမယ်ဒါဆိုဒီမှာကြည့်မယ် A တန်ဖိုး A ထက်ငယ်ရမယ် A တန်ဖိုး B ထက်ကြီးရမယ်အဲ့ဒါអော်အဲ့ဒါអော်ကြီးអော်အဲ့ဒါអော် A တန်ဖိုး A ထက်ငယ်ရ A less than A A တန်ဖိုး B ထက်ကြီးရမယ် A greater than B ဟာကြီးမနော်ကြီးអော်ငယ်ကြကြီးអော်ငယ်ကြကြီးអော်ငယ်ကြဟုတ်လားကဲဒါဆိုကြည့်မယ်အပိုက်အနေထားကိုစဉ်းစားမယ်ဒါဆိုညီနော်ဆိုတော့ဒီအမှတ်နှစ်ခုပဲရှိမယ် A နဲ့ B နဲ့နော်လိုက်ခိုင်ရင်မယ်ဒါငယ်လို့ရှိရင်ဒီအမှတ်နှစ်ခုပဲရှိတယ် A နဲ့ B နဲ့ကဲဒါဆိုကြည့်မယ်နောက်တစ်မှတ်ဗျောင်းပြန်အဗျောင်းပြန်ဆိုတော့လေ तू ကအဖြေကိုဇောက်လို့ပြန်စဉ်းစား तू ကရက်ကဗျောင်းပြန်ထွက်တယ်လို့ကရက်ကိုဇောက်လို့ပြန်စဉ်းစားဆရာပြောတဲ့ကြီးအောင်ငယ်ချအဲ့ဒါဆိုရင် तू ကကြီးချာငယ်အောင်ငယ်အောင်ကြီးချာငယ်အောင်အဘွားကောင်တဲ့ဗျောင်းပြန်မှတ်ထားဒါပဲမှတ်တော့ဆရာကဒီအပေါ်အဖွင့်ဆိုကြီးအောင်ငယ်ချအဲ့လိုမှတ်ထားတယ်ဒါဆိုအပိတ်ဆိုပြောင်းမယ်ယူအပိတ်ဆိုပြောင်းမယ်ယူအပိတ်ဆိုပြောင်းမယ်ယူတော့ကြီးရင်သွားဂျားလဲထဲပဲငယ်ရင်អော်ပဲကြီးဂျားလဲထဲပဲဆိုငယ်ရင်អော်မယ်ငယ်ရင်អော်မှာဖြစ်တဲ့ကြောင့်ဟောဒီမှာអော်တော့ A ထက်ငယ်ရမယ် B ထက်ကြီးရမယ်ဟုတ်နော်အဲ့ဒါဆိုဒီမှာ A less than A or A greater than B
พี่ว่าพี่นี่เนาะดีมากนะคุณเลยเอ๊ะก็มาพี่อ๋อเงยเอ๊ะเงยตัวไปได้เปียแท้ไปออนไลน์พี่รอจี้ชาได้เปียแท้มาชาได้เปียแท้เนาะ A เนี่ย B เนี่ยชาได้มาอะพี่แล้วอเป้ภวยอ่ะเปียงดิครับนะโอเคถ้าสวยถ้าเลดิน้าเลยมั้ยลูกเสียยอมพี่บาเลยตัวเนี่ยกระแดนี่ทาอ่ะดูเลจี้เนาะถ้าเลดิพี่ไปอ่ะมาครับนะโอเคถ้าสวยเราปุ๊บสาเลยเสียอ่ะสรุปสามเณรเดียช้าอิสิไซ5วัยสิกาปุ๊บสาเลยสรุปจะสลับไปอ่ะล่ะเป็นบาร์เรมีเลยสรุปมีกูจะได้ Find the solutions of each of the quadrants in equality Find the solutions solutions ตัวอธิสูชา of each of the quadrants in equality เอาบามันยิ้มยาเจ็ดจะพูดจริงสิเอธิสูชาไปบ้างเนาะเอาบามันยิ้มยาเจ็ดอีท่าเลยแล้วไอ้มันยิ้มยาเจ็ดที่อธิสูชาชาใครก็เราเนบัตติกูจีบนัมเบอร์1ก็จะเราเสียออกตัวปาไปท่าเลยสรแล้ว 2a² - 3a + 2 greater than 0 อ่ะไปท่าเลยပြီးတော့ခလေးတို့နေねဒီកောင်ကြီးကို y လို့ထားလိုက်เนาะအဲ့ဒါမှအစစ်ပြေတော့ let y = to 2a² - 3a + 2အဲ့ဒါကိုဆရာတို့ standard form နဲ့ compare လုပ်ပြီးတော့ abc ရှာမယ်ပြီးတော့ discriminant term ကိုရှာမယ်အိပ်ဖြတ်မဲ့ဘယ်နံပါတ်ရှိလဲဆိုတော့သိအောင်เนาะဒါဆိုရင်ဆရာရောက်မှလိုက်တယ် compare weight compare weight ဆိုတာဆရာ9ရှင်းလိုက်ဗာနဲ့9ရှင်းမလဲဆိုတော့ y equal to ah² + ba + c နဲ့ compare လုပ်လိုက်ဆက်လက်ပါဦးဒါဆို a တန်ဖိုးဘယ်လောက်ရမလဲဆိုတော့ a တန်ဖိုး200 b တန်ဖိုး -300 ပဲ c တန်ဖိုး200အဲ့ဒါဆိုရင်ဆိုတော့ discriminant ရှာမယ် discriminant က b² - 4ac အဲ့တော့ -3 နှစ်ထက် -4 a က2 c က sorrya or a ကလည်း minus c ကလည်း2အဲ့ဒါဆိုဆရာတို့ဒီကောင်ကဘယ်လောက်ရလဲဆိုတော့900ပဲ minus 4နဲ့4 8မ4နဲ့4 8 8နဲ့4 16အဲ့တော့9ပြန်နှုတ်အဲ့တော့9ပြန်နှုတ်မယ်ဆိုတော့8ကျန်8 9အဲ8 9ဆိုတော့19ဖြစ်မှာဟိုကျန်မှာ9ကျန်9မှာ8ဆို19 minus ကျန်နော် minus 10အ minus 10ပါဆိုတော့ discriminant ကျန်ဖို့ကငယ်သွားတယ်ငယ်သွားရင်ဆိုတော့အိတ်ဝင်ရောဖြတ်မှာမရှိနော်ဒီကမ္ဘာငယ်နေအိတ်ဝင်ကိုဖြတ်မှတ်မရှိဘူးဒါကြောင့်မလို့ဒီအဖြေစီအိတ်ဝင်ကိုဖြတ်မှတ်မရှိတဲ့အတွက်ကြောင့်အဖွေအပိတ်ကြည့်ပြီးဆိုတော့အဖြေထုတ်လို့ရတယ်ဟုတ်ကဲ့ဒါဆိုဆရာကြီးအောက်မှာစာလေးကြောင်းရေးပေးပါစေဒါကြောင့် a တန်ဖိုးက300ထက်ငယ်တယ်အဲ sorry a တန်ဖိုးက300ထက်ကြီးတယ်မှာ a ရဲ့တန်ဖိုးက2ဆို300ထက်ကြီးတယ်ပြီးတော့ n y တန်ဖိုးက300ထက်ကြီးတယ်ဘာကြောင့်လဲဟောတာကြီးကို y လို့ထားတော့ y က300ထက်ကြီးတယ်အဲ့ဒီအချိန်မှာဆရာစဉ်းစားပြီး the parabola တော့ parabola parabola ဆိုတာဒီ graph ကိုပြောတာ။အော်ဘာလို့လဲ y အဲ့တော့ y ရဲ့ parabola ကြီးကဟုတ်ပါနော်။အော်ဆရာဒီမှာ y လို့မြည်ပဲနဲ့ဆရာတို့ဟိုဘက်ကြီးလိုက်မယ်ကွာ။ parabola ကို graph လို့ပဲကြီးလိုက်မယ်။ဒီ graph ကြီးရဲ့ parabola ကြီးကဒါမှမဟုတ်လည်းပဲဆရာတခုကြီးလိုက်ပေါ့ကွာ။ဘာလို့ကြီးလိုက်ရင်ကောင်းမလဲ။ဒီကောင်ပဲဆိုတော့တန်းပြီးတော့ရေးလိုက်တော့မယ်ဘာလို့လဲ y ပေါ့ကွာ y ရဲ့ပါရာဘိုလာဆိုတော့ပါပြီအဲ့တော့ y ရဲ့ပါရာဘိုလာကြီးကဆိုဘာလို့နေမလဲဆိုတော့ a တန်ဖိုးကြီးတဲ့ကြောင့် open up open up ဆိုဖွင့်နေတယ် y ပါရာဘိုလာကြီးကဖွင့်နေတယ်ဖွင့်နေပြီးတော့ cut cut ဆိုတာကဖြတ်သွားမယ်အဲဘယ်ကိုဖြတ်သွားမလဲဆိုတော့ဒီနေရာမှာ8ဝေကိုဖြတ်မှမရှိဘူးဘာလို့လဲဆိုတော့ minus 7ဆိုတော့ဒီမှာကျတော့ဆိုတော့ do not cut do not cut မဖြတ်ဘူးဟုတ်လားမဖြတ်ဘူးဘယ်လိုလဲဆိုတော့8 axis အိမ်ဝင်ရိုးကိုမဖြတ်ဘူးအိမ်ဝင်ရိုးကိုမဖြတ်တဲ့အနေထားမလို့ဆရာတို့ကဒီမှာ graph ပုံကျမ်းယူမယ်ဆိုဒီလိုလေးဖြစ်သွားတယ်ဒါဆိုရင်သူ့ရဲ့ graph ပုံကျမ်းကအဖွင့်ဖြစ်ရမယ်အဖွင့်ဖြစ်ပြီးအိမ်ဝင်ရိုးမဖြတ်ရတော့ဒီလိုပုံစံမျိုးအလိုပုံစံမျိုးဆိုရင်ဆရာတို့ရဲ့သူ့ရဲ့အဖြေကြီးကြီးရင်အားငယ်ရင်အဖြေမရှိဘူးညီရင်လည်းအဖြေမရှိဘူးဟုတ်လားအဲ့ဒါကြောင့်မလို့ဆရာတို့အခုကကျတော့ဆရာလိုချင်တာကအကြီးနဲ့လိုချင်တာy အကြီးနဲ့လိုချင်တာဒါဆိုသူ့ရဲ့အဖြေကအာရှိဒါကြောင့်မလို့ထို့ကြောင့် solution set သူ့ရဲ့အဖြေစုပြီးဘာဖြစ်လဲဆိုတော့အာဒီပါဟုတ်ပြီနော်ဒါဆိုရင်ဒါလေးနားလည်မယ်လို့ဆရာယုံကြည်ပါတယ်ကဲပြီးတော့နံပါတ်1ပေါ့နံပါတ်1နံပါတ်1ကကြတော့ဆရာကသူဘာပေးထားလဲဆိုတော့ 5a² + 2 less than 0တော့ဒါတဲ့နေရအဲ့တော့ဆရာက y လို့ထားလိုက်မယ်နော်ဒါပုံမှန်ဒါအဖြစ်အလက် y ထားလိုက် y = 5a² + 2ဒါဆိုသူ့ကိုဆရာ compare လုပ်လိုက်မယ်
คุณเบียร์เส้นนี้พอเลยคุณเบียร์ลงไหนไหมคุณเบียร์เวนนั่งเฉยเลยบ้านนี้นั่งเฉยเลยส่วน y กว่า2 a a สักกว่า plus b a plus c เนี่ยนั่งเฉยแล้วสรุป a เนี่ยมาง่ายใช่ไหม b เนี่ยมาเราไม่ใช่บุ c เนี่ยมาหนึ่งใช่ถ้าจำรู้เสียงมาอีกเลย a เนี่ยมาง่ายใช่ไหม b เนี่ยมาเราไม่ใช่บุ c เนี่ยมาหนึ่งใช่แกเอ้ล่ะสุยาตัวบีเอ้ล่ะยาตัวบีสุยเสียดูมาลูกจ้ะตอนลูกก็มาดิสควอเมเนชาติดิสควอเมเนจำบูกะบีสควอไมเนี่ย 4ac จำบูเอ้ล่ะชาโรบีสควอก็ตรงยันนัดแท้ไมเนี่ย 4ac เอ้ 4ก็รอ4เว้ย a ก็5 c ก็2ถ้าสุยตรงยันไมเนี่ยหอบีตอน4 5 4 20 20โอ2เนี่ยทับยอดตัว40ไมเนี่ย40เจ๊ดิเรถ้าเลยเว้ยไอ้วยโหเพียงแม้ไม่ใช่บาโลเลยซอดิสควอเมเนจบูตองจ๊ะไทงเนี่ยงเนี่ยรอไอ้วยโหเพียงแม้ไม่ใช่ได้จ้ะเสียดิมาเยบิ6ถ้าจ้ะ a แดมโมอ่ะ greater than 0ဖြစ်တယ် and y แดมโมอ่ะตองจ๊ะไทงเนี่ยဒီအနေထားမှာเอ the parabola of y the parabola of yวายเนี่ยปาราโบลาကြီးကလည်းပဲဘာလို့လဲ a ကြီးတဲ့အတွက်ကြောင့်သူကဗါလဲအပေါင်းဖြစ်သွားတယ်အပေါင်းဖြစ်သွားတော့ open up ဖွင့်နေတယ်ဖွင့်နေပြီးတော့ and ကျွန်တော်နောက်တစ်ချက်ကဘာလို့လဲ do not cast do not cast a a z a ဝင်ရိုးကိုလည်းမချက်ဘူးအဲ့ဒါဆိုတော့ဆရာရဲ့ပုံကဒီလိုဖြစ်သွားပြီအဖွင့်နေတာမှဖြစ်တဲ့ကြောင့်ကျွန်တော်ပုံရဒီလိုလေးအလိုလေးဖြစ်သွားတော့ကြီးရင်အာလို့ယူစမယ်ညီရင်လည်းဖိုင်မယ်ငယ်ရင်လည်းဖိုင်မယ်ဟုတ်နော်အဲ့ဒါဆိုလို့ရှိရင်ဆရာတို့ရဲ့အဖြေကကြတော့ဘာဖြစ်မလဲဆိုတော့ solution set အနေနဲ့ထုတ်တော့မယ်ဆိုတော့ solution set equal to အခုကငယ်တဲ့အနေထားဖြစ်သွားအဲ့တော့ဟုတ်ဟုတ်နော်ကဲဒါဆိုရင်ဒါလေးလည်းနားလည်မယ်လို့ဆရာယုံကြည်ပါတယ်တက်ပြီနံပါတ်3အဲ့နံပါတ်3ကကြတော့ဆရာတို့ဘာပြထားလဲဆိုတော့4 a squared plus 7 a minus 10 less than equal 0. အဲ့ဒါပေးထားတယ်။အဲ့ဒါပေးထားတော့ဆရာတို့အဲ y တန်းကိုယူလိုက်မယ်နော်။အဲ့တော့ y ထားလိုက်။ဒီလိုထားလိုက်တယ်။ let y equal to 12 a squared plus 7 a minus 10. အဲ့ဒါကိုဆရာ y လို့ထားလိုက်။ကဲ y လို့ထားပြီဆရာရေ။အဲ့ဒါဆိုရင်ဆရာတို့လောက်ကမှာက compare with nine ရှင်။ဘာနဲ့ nine ရှင်မလဲဆိုတော့y equal to aa square plus ba plus c နဲ့နိုင်ရှင်းအဲ့တော့ဆရာတို့ a တန်ဖိုးက7 b တန်ဖိုးက7 c တန်ဖိုးက minus 30အဲ့တော့ဆရာ discriminant ရှာကြည့်မယ်အဲ b square minus 4ac ရှာကြည့်မယ်အော် b square ကတော့7နဲ့ထပ် minus 4 a က7 c က minus 30ဒါဆို7နဲ့ထပ်က7 7လီက144 minus minus ဆိုတော့ plus ဖြစ်သွားပြီအဲ့တော့ဒါ40စနစ်လေးလီယာကြတော့48 30ထဲကြတော့480ထပ်ပေါင်းမယ်400မယ်48ပေါင်း2ဖြစ်မယ်1ပဲ48ပေါင်းဆို6ဖြစ်6อ่ะ20ဂျင်းစီပေါင်းကတော့ b square minus 4ac ကတုံးရတဲ့ကြီးသွားပြီကြီးသွားပြီဆိုတော့အဖြေက2မျိုးဖြစ်သွားပြီဘာကြောင့်လဲ8ဖြတ်မှတ်က2မှတ်တောင်ဖြတ်သွားမှာဟုတ်ပြီနော်အဲ့တော့ကြီးသွားပြီဆိုရင်ဒါ2မှတ်ဖြတ်တော့မှာအဲ့တော့ဆရာတို့ဒီမှာစာရေးမယ်6ဒါကြောင့် a ရဲ့တန်ဖိုးကဘာတူတဲ့ကြီးလဲဆိုတော့3ရက်ထက်ကြီးတယ်အဲပြီးအဲ y ရဲ့တန်ဖိုးကလည်း3ရက်ထက်ငယ်လဲငယ်တယ်ကြီးလဲကြီးတယ်ငယ်ကြီးပေါ့ကွာအဲ့ဒါဆိုတော့ဆရာတို့ DNA ထားမှာဆရာတို့ပါရာဘိုလာကိုကြီးလိုက်တော့လေ the parabola of y y ရဲ့ပါရာဘိုလာကြီးကအရှိမအပေါင်းဆိုတော့အဖွင့်နေတာရှိပါ open up ဖွင့်နေမယ်ဖွင့်နေပြီးတော့အဲ get the 8 8အဘိနော်အဲ့တော့ဒီမှာအန်ကတ်ဖြတ်သွားမယ်2 point 2 point ဆိုတာအမှတ်နံပါတ် of 8 8 0အဲ့တော့8 8 0ကိုနှစ်မှတ်ဖြတ်သွားမယ်အဲ့တော့အဲ့နေထားဆိုအဲ့ဒါဆရာတို့ကဒီနေ့လေးအလုပ်ထပ်ချုပ်ဘာလဲဆိုတော့သူကအဲ့နေထားကိုနှစ်မှတ်ဖြတ်မယ်ဆိုတော့အဲ့ဒီ8ဖြတ်မှတ်နှစ်မှတ်ကဘာလဲဆိုတော့ဆရာတို့အရေးဆုံးသိအောင်ဖန်တီးရအောင်နော်အဲ့တော့8ဖြတ်မှတ်နှစ်မှတ်ကဘာလဲသိအောင်လို့သူ့ကိုဆရာတို့ကဘာလုပ်ရမလဲဆိုတော့ vertical form ဖွဲ့လို့ရတယ် vertical form ဖွဲ့ဖွဲ့လို့မရဘူးဆိုရင်ဆိုတော့ standard form နဲ့ပြန်ပြီးတော့ကြည့်ရအောင်အဲ့တော့8ဖြတ်မှတ်နံပါတ်မှာဆရာတို့ကဘာလို့ကလဲဆိုတော့အဲ့ဒီ8ဖြတ်မှတ်နံပါတ်ကဘယ်သူလဲဆိုတာသိမှတွက်လို့ရပါတယ်သိမှတွက်လို့ရမှာဆိုတော့အဲ့ဒီ8ဖြတ်မှတ်နံပါတ်ကိုရဖို့အတွက် vertical form နဲ့intercept form နဲ့ရှိတယ်အ
อันนี้ก็วันนี้มาสรุปเช้ามาผมเปลี่ยนที่เปลี่ยนไปถ้าเรื่องนี้เนี่ยตัวเลือกชอบอะไรสรุปเช้ารู้ที่มาจีบสรุปปีนั้นก็รู้อยู่แล้วแก Y กว่า2 28สกวร์ plus 78 minus 10อ๋อเสียรู้ดีเนี่ยมาเนาะฟาดิฟาวเมย์ยามเลยเสียยุ่งจีเลยบางทีเราเล่นสุดเสียที่มาสามีกูบอกทุ่มเลยสามีกูบอกทุ่มไปแล้วที่มาที่เขาเปลี่ยนจีมาเลยยามบางทีเราเชื่อมาปูรู้มั้ยอ่ะไอ้ตัวเสียรู้มาสามีกูบอกทุ่มสามีกูบอกทุ่มเนาะเอซักเว็บไปเลยสามีเนี่ยสามอ่ะสามีเนี่ยสามอ่ะที่เราที่เขาสามีกูบอกเนาะสามีเนี่ยสามที่เขาจะเราเสียรู้สามีเนี่ยเปลี่ยนสามยามสามยามาตัวที่รู้พี่ตัวมั้ยเซเว่นไม่สามีเอซไม่เนี่ยจะเสียพี่ตัวเอาไปเนาะอะเรานี่เนี่ยสากวยไปคว่เนี่ยสากวยไปคว่พี่รอเสร็จแล้วบาดิฟาวเปลี่ยนอยู่อ่ะอะเราสรุปရှင်ยิสรุปดูขึ้นตัวมั้ย3เนี่ย3เนี่ยสรุปเสร็จดีหน้ามาคว่อ่ะเรามาไต่ปัดดิเนาะอะเราส่วนนี่เหมี่ยวนี่ซาเนี่ยมาเปลี่ยนยามนี่เหมี่ยวนี่ซาเนี่ยมาเปลี่ยนยามเออสรุปเสร็จดูเปลี่ยนขึ้นไปไอ้สากวยเปล่านี่เหมี่ยวนี่ซาลงแล้วก็9 by 3เนี่ยขึ้นไอ้ -10 เนาะအဲ့တော့ h minus minus 10 sorry ဆရာတို့ဒီမှာခွေးကတားရဲ့ဆရာလောရဲ့နေဒီမှာ minus 10မပါဘူးအားလည်းကောင်းပဲ minus 10ဒါဆိုရင်ဆရာလိုချင်တာကနှစ်နဲ့ပဲခွဲစီချင်တာနှစ်နဲ့ပဲခွဲစီချင်တာဆိုတော့ဒီကောက်ဒီဘက်ပို့လိုက်လို့ရှိရင်ဒီလိုဖြစ်သွားတယ်။နှစ်ဆက်နဲ့မှ4ဖြစ်သွားတယ်။နော် 7 မှ 24 ဖြစ်သွားတယ်။ဆရာအဲ့လိုပြင်လိုက်ရင်ဆရာအနေနဲ့8ပဲထွက်လာနိုင်တယ်။ဆရာတို့က8ကော y ကောထွက်စီချင်တာ8ကော y ကောထွက်စီချင်တာဆိုတော့เสียอะไรไม่เปลี่ยนเว้ยเนี่ยเสียดีโลเล่ฉะเปลี่ยนไปเลยว่ะตัวเนี่ยอินเตอร์เซปฟอร์มเนี่ยไปเปลี่ยนไปเนาะดีโลเล่เปลี่ยนไปเสียดีโลไม่เปลี่ยนหรอกดีโลเปลี่ยนรู้สิเสียโหว่าผิดตัวไหนนี่เหมี่ยวนี่ซ้ามาจ้ะรอหัวบ่บาร์ดิฟาวถั่วละบาร์ดิฟาวถั่วละรู้สิไอ้กะตะลุงไปถอดออกมานอกโลก็เปลี่ยนชายเอามาอะแล้วเสียก็ดีโลไปลงไล่ตัวดีมาสนิทก็อกโลบ่ออกไล่ตัวบ่รอละรู้จักได้มั้ย h square plus 7 minus 78 minus ตะก้าก็จ้ะรอ30โหสนิทเนี่ยซ้ามา30โหสนิทเนี่ยซ้ารอเสียจิ้วอย่าโหลดไล่ไปแล้ว25 30 26 30เนี่ยขึ้นแล้วอะล่ะเสี่ยสาพอกิ้งคว่ำอยู่แล้วอะสุอินเตอร์เซปฟองอ่ะอะล่ะเสี่ยนี่มาจิ๊กๆก็คว่ำไล่คว่ำไล่တော့8เสีย8เสียเนาะอะล่ะ5 by 6ကိုကြတော့เสี่ยတို့ဟိုอ่ะရဖို့အတွက် 1 by 2เนี่ยคว่ำมาရအပေါ်ကလည်းခွနစ်ကြံကျင်သေးတာဟုတ်အပေါ်ကသူတို့7ကြံရမယ်အောက်ကကျတော့ဘယ်လောက်ကြံမလို့5 by 6ကြံမယ်ပြန်ပြီးပေါင်းလိုက်လို့ရှိရင်အဲ့တော့เสี่ยဒီလိုလုပ်ကြည့်အဲဘယ်လောက်နဲ့ကွဲမလဲဆိုတော့အပေါ်ကားကြတော့ဆရာတစ်ချိန်ကကြည့်မယ်ဆိုရင် 5 by 6ကိုဆရာတို့ခွဲတဲ့ခါကြတော့ဆရာအင်းလည်းအောက်က6ပြန်ရအောင်လို့3နဲ့ခွဲရအပေါ်က5တင်ပြီး6ပြန်ရအောင်လို့ဆရာ2နဲ့ညောင်းအပေါ်က5အပေါ်က1တင်အဲ့လိုမှရအဲ့ဒါဆိုရင်အပေါ်အပေါ်ချင်းညောင်းရင်5တက်လီ5အောက်အောက်ချင်းညောင်းရင်3နဲ့6အဲ့ဒါကိုပြန်ပေါင်းလိုက်လို့7 by 2ရတယ်ဆိုရင်ဆိုအဆင်ပြေ5 by 3 plus 1 by 2ပြန်ပေါင်းရင်7 by 2မရနိုင်ဘူးနော်ဒီကောင်ကဘယ်လောက်ဖြစ်သွားမလဲဆိုတော့3ရဲ့2ရဲ့ဆိုတော့ဆက်လို့6ပဲဒီမှာပိုင်းကြည့်ရဒါဆိုလို့ရှိရင်ဆရာကအောက်ခြေကို4နဲ့ထားမယ်အောက်ခြေကို4နဲ့ထားပြီးတော့အပေါ်ကို30နဲ့ဒီလိုယူလိုက်ဒီပိုင်းကြီးကိုဒီကောင်ကိုဆရာ4ယူ4ယူမယ်အပေါ်ကဒီကောင်ကို30ယူလိုက်အဲ့ဒါဆိုလဲအဆင်ပြေလားဘာကြောင့်လဲဆိုတော့တို့ဒီမှာပြန်ခွဲလို့ရှိရင် 10 by 3 နဲ့ 1 by 4 နဲ့ဆိုနှစ်နဲ့လေးလေးသင်္ကား30အဲဆိုရင်သူတို့5 by 6ပဲပြန်ကြံပါမယ်အဲ့ဒါဆိုဆရာအဲ့လိုယူလို့လည်းအဆင်ပြေเนาะအဲ့လိုယူလို့လည်းအဆင်ပြေတော့ဆရာဒီလိုယူကြည့်လိုယူကြည့်မယ်ဆိုတော့ဒီမှာ 10 by 3 plus တို့ဒီက4 by 1ဆိုတော့ပိုင်းကြီးကစနစ်ယူယူရမှာပိုင်းကြီးကစနစ်ယူရမှာဆိုတော့သူ့ကို4နဲ့ညောင်း40အဲသူ့ကို3နဲ့ညောင်းလို့ရှိရင်စနစ်ဆို3ဆို43အဲ့ဒါဆိုရင်သူတို့အလဲက7 by 2မကြံနိုင်ဘူးဆိုတော့7 by 2ကြံအောင်လို့ဆရာတို့ဘယ်လိုခွဲရင်ကောင်းမလဲဆိုတော့ဒီနေရာမှာကြတော့ဒီကောင်းကိုဆရာအနေနဲ့ဟိုအခွဲလိုက်တယ်2 by 3ထားလိုက်ဒီကောင်းကိုကြတော့ဆရာ1 by 4နဲ့လည်းမရဘူး5 by 4လောက်ယူလိုက်မှရ5 by 4 5 by 4ဆိုတော့ဆရာဒီမှာကြည့်ကြည့်မနော်2 by 3နဲ့5 by 4နဲ့ချက်ပြန်ရောက်ကြည့်နှစ်တည်းနေနှစ်နယ်ကြီးက4 4ဆိုတော့အပေါ်က5 3နယ်ကြီး6ဟောပြန်ရတယ်เนาะအဲ့ဒါဆိုရပြီအဲ့ဒါဆိုရင်သူအလဲကင်းကျွန်းနိုင်ခွဲကြည့်ပေါ့เนาะအော်ဒီမှာ2 by 3 plus 5 by 4ပိုင်းကြီးစနစ်ကြီးလေစနစ်ကြီးတော့သူ့ကို4နဲ့ကြောက်တော့8သူ့ကို3နဲ့မြောက်တော့15ဟောပေါ့เนาะအဲ့ဒါအောင်မှာဆိုတော့ပြန်နှုတ်ပါရနောက်ဆုံးကလေးရဲ့လက္ခဏာပြန်နှုတ်တော့နှုတ်ပါရနှုတ်ပါရမယ်ဆိုတော့ဆရာက
အလဲကအပေါင်းနဲ့လိုတင်တာဖြစ်တယ်ဗျာစိတ်ကြီးတာ15ကိုဆိုတော့အပေါင်းဖြစ်အောင်ထားရအောင်အဲ15ကိုအပေါင်းဖြစ်အောင်ထားမှာဆိုတော့5 by 4ကိုအပေါင်းထားပြီးဒီရှိရကောင်အထုတ်ထားမှာရတယ်အဲ့ဒါကြောင့်မလို့5 by 4ဖြစ်တဲ့နေရာကိုအပေါင်းထားပြီးအရှိကိုအထုတ်ထားအဲ့မှာတော့စာဝေးဖွဲ့ရလို့စက်ပြီးထားစာဝေးရအပိုင်းနဲ့ဖွဲ့ရတာဆိုတော့အဲ့ဒါကြောင့်မလို့ဆရာတို့ဒီရှိရစနစ်အနောက်ကကျတော့8 minus 2 by 3ပြီးနောက်က8 plus 5 by 4အော်ဒီမှာရှိရဒီတန်ဖိုးကအဲ့ဒါ8နှစ်မှတ်တယ်အဲ့ဒါကြောင့်မလို့ဆရာဒီမှာ solution set အတွက်ဆရာဒီမှာပုံပြန်ဆွဲကြည့်ဒီနောက်ကဒီနှစ်မှတ်တန်ဖိုးက8တန်ဖိုးဒါ intercept ဖောင်ခေါ်လိုက်တာဒါဆိုရင်ဒီမှာသူ့ရဲ့ချက်မဲ့နှစ်မှတ်ကဒီလိုဖြစ်သွားတယ်အဲ့တော့ तू ကအဖွေပုံဆိုတော့ပုံလေးကဒီလိုခေါ်အော်ဒီတန်မတ်ကိုဆရာတို့ကဘာလို့ထားမလဲဆိုတော့ဒီကောင်က8ကိုဟိုဘက်သွားရင်အပေါင်းဖြစ်ပါဒါကြောင့် 8 ကိုဟိုဘက်သွားရင်အနှုတ်ဖြစ်ဒါကြောင့်မလို့ဒီကောင်ကအနှုတ် 5 ပဲပေါ့ပြောဒီကောင်ကကြတော့ဘယ်လောက်ဖြစ်မလဲဆိုတော့ 2 by 3ဖြစ်အဒီနေရာမှာကျတော့စဉ်းစားလို့ရှိရင် तू ကအဖွင့်နေထားမှာစဉ်းစားရင်အတဲ့ပဲအတဲ့ပဲဖြစ်တဲ့ကြောင့်ဆိုတော့ជីអော်ငယ်ချာជីရဲ့អော်ថាငယ်ရင်ချာတာជីអော်ငယ်ချာជីអော်ငယ်ချာဆိုတော့အခုကជីတယ်သူက sorry အခုကငယ်တယ်ဝိုင်တာဘုငယ်ရမှာငယ်ရေဆိုတော့ချားတယ်ပါဗျာသူရဲ့ချားတယ်ပါเนาะအဲ့တော့အဖြေကဂျားပါပြီးတော့ equal ပါတယ်ကြောင့်အဲ့ဒီနံပါတ်လုံးအတူတူပြန်ပါဘာ equal ပြန်ဖြစ်ပြန်အဲ့တော့သူရဲ့ solution set ကသူရဲ့ solution set ကဂျားတယ်မှာရှိရကြားထဲမှာရှိရပါသေးတယ်ကြောင့် 8 less than minus 5 by 4 နဲ့ငယ်ပြီးတော့ sorry ကြားထဲမှာဆိုတော့ minus 5 by 4နဲ့ 2 by 3 နဲ့ကြားထဲမှာ8ရှိအော်ဒီနေရာမှာဆိုတော့ less than equal လေးပါ less than မှာ equal လေးပါအဲ့ဒါကိုအရှိက8 set that တွန်းရင်းခတ်ပြန်ဟုတ်ပါလား solution set ဒီကောင်ကတော့ဒီကောင်ကြီးရဲ့ solution set ကိုနှစ်မှတ်ဖြတ်သွားတဲ့ကောင်ရဲ့ solution set တွေဆိုရင်အဲတွန်းခွေးလေးတွေခတ်ပြန်ဟုတ်ပါလားဒါဆိုဒါလေးလည်းနားလည်မယ်လို့ကြာရုံကြည့်ပါရဲတိတိကခွဲတဲ့နေရာလေးပါပဲကဲဆရာတို့နံပါတ်4သွားရအောင်နံပါတ်4ကလည်းပဲဆရာတို့ဗာပေးထားလဲဆိုတော့28 square plus 78 minus 4 greater than 0အဲ့တော့အဲ့မှာလည်းပဲဆရာ y ပဲထားလိုက်အလက် y ထားလိုက် let y equal to 28 square plus 78 minus 4အဲ့တော့ဝိုင်းထားပြီးွားရင်ဆိုတော့လောက်ရမယ်အဓိကချက်ကဘာလို့ကပဲခွန်ဘယ်ယာလုတ်နှိုင်းရှင်နှိုင်းရှင်ပြီးတော့ ABC တန်ဖို့ရှာပါကွာအဲ့တော့ခွန်ဘယ်ယာဝိတ်နှိုင်းရှင်ပါအဲ့တော့ y equal to ah square + ba + c နဲ့ဆရာနှိုင်းရှင်နှိုင်းရှင်တော့ဆိုတော့ a နေရာမှာ200 a တန်ဖိုးက200 b နေရာမှာ900 c နေရာမှာအနှုတ်400ကဲအဲ့ဒါဆိုရင်ဆရာတို့ဘာရမလဲဆိုတော့ဘာတွက်လို့ရမလဲဆိုတော့b square minus 4ac တွက်လိုက်ရအောင်အော် b square ကကြတော့9နှစ်ထပ် minus 4 a နေရာမှာကကြတော့2 c နေရာမှာ minus 4 9နှစ်ထပ်က49 minus minus ဆိုပလက်ဖြစ်သွားတယ်4 4 4 16 16နဲ့4 30 minus ပေါင်းလိုက်တော့17တင့်မှတ်4 3 0 80နဲ့တင့်3ရက်ထက်ကြီးကြီးနှစ်မှတ်ရှိအာနှစ်မှတ်ရှိတဲ့ကောင်ကြီးကနည်းနည်းလေးပြဿနာတယ်ဟိုဟာပြန် intercept ကောင်ပြန်လုပ်ပါစစ်ဒါကြောင့် a တန်ဖိုး3ရက်ထက်ကြီးပြီးတော့ n ပြီးရင်ဘာလုပ်လဲဆိုတော့ y တန်ဖိုးကကြီးနေအောင်ပါအဲ့ဒီအချိန်မှာသူတို့ the parabola of y parabola of y y ရဲ့ parabola ကြီးကဆက်လို့ဘာဖြစ်လဲဆိုတော့ is အဲ is နဲ့မီတော့ကြောင်းက open မှာထားလိုက်တော့ open app ပွင့်နေပွင့်နေပြီးတော့ n ဆက်လို့ဘာလဲဆိုတော့ cut the 2 point of aac a ဝင်ရောကိုနံပါတ်7အဲ့ဒါဆိုရင်ဆိုတော့အိတ်ဝီယိုနံပါတ်ဖြည့်အိုက်ဖြတ်တဲ့အိတ်ဝီယိုပြန်ရှာပေးရအဲ့တော့ပြန်ရှာပေးရမှာဆိုတော့ကျတို့ဒီမှာနှစ်ပုံထုတ်ပေါ့ကွာသူကလိုပဲလုပ် y square ကိုဒီမှာ 2a square + 7a - 4နှစ်ပုံထုတ်နှစ်ပုံထုတ်တော့ a + 7 - 2a - 2ကြာဟုတ်ပါနော်ကဲအဲ့ဒါကိုစာဖွဲခဲယူစာဖွဲခဲယူတော့ဆိုတော့ဒီရှိရတော့ x square ပေါ့ကွာ a ရဲ့ a အလဲက 7/2 ကြာအောင်ဆိုတော့စာခွဲယူရမှာ 7/2 ကြာအောင်စာခွဲယူမှာဆိုတော့ဆိုဒီအလောက်ကတော့အပိုင်းနဲ့ပဲသူ့ကိုလည်းပြန်ခွဲရအောင်သူ့ကိုအပိုင်းနဲ့ပြန်ခွဲမယ်ဆိုတော့နှစ်ဆိုရင်ဆိုတော့ပုံမှန်အားဖြင့်ခွဲရင်နှစ်တက်လीနှစ်နဲ့ပဲခွဲရအောင်အဲ့တော့ဒါပဲလို့ပိုင်းကြီးနှစ်ကြာအောင်ခွဲမှာဆိုတော့နှစ်ကြာပြီးတော့အလဲက9ကြာပြီ9ကြာကျင်တာဖြစ်တဲ့ကြောင့်သူ့ကို 7/2 လုပ်ပြီးတော့ 7/2 လုပ်ပြီးတော့အပေါ်ကိုဆရာ4လုပ်ပါနော်။အားကြောင့်လဲဆိုဆရာကြံနေတာလို့ပုံမှန်အားဖြင့်ခွဲလိုက်တော့နှစ်တက်လီနှစ်နှစ်တက်လီနှစ်ဆရာ9ကြံနေတော့ဒီတိကိုဆရာ9ရေးပြီးတော့အောက်မှာနှစ်နဲ့ပြန်စားမယ်ပြန်စားမယ်ပြန်စားပြီးတော့ဒီကောက်ကိုဆရာ4တက်လိုက်အဲ့ဒါဆိုရင်လဲ9ကြံ
แล้วอเลคนนี้เจนเนี่ยได้มั้ยลูกเสือว่าด่าเหมี่ยวพี่รอเจนล่ะอะกูโหลจินน่ะเสือว่าหนุบพี่รอเจนจินน่ะก็หนุบดีป่ะเนาะ 7/2 -4 หนุบดีหนุบดีไล่ป้ายนี่ชื่ออยู่คนนี้ตัวอเลมาคนนี้ไม่เจนเสือว่าคนนี้เจนจินน่ะโอ้แล้วคนนี้เจนจินเนาะเสียสะกวยแท้อยู่แท้อยู่มั้ยสุดอเสียรู้ดีกว่าโหเสียโหอ่ะเว้ย 7/2 ลงเนี่ย 1/2 เนี่ยเหี่ยวอะกูเจนအဲ့လိုဆရာဒီမှာဝမ်းမိုက်ကြီးနဲ့ခွဲလိုက်ဝမ်းမိုက်ကြီးနဲ့ခွဲလိုက်ရင်တော့ဘယ်လောက်ကြံမလဲဆိုတော့၄အနုတ်ဝမ်းမိုက်ကြီးအဲ့တော့ဒီကောင်ပိုင်းကြီးကို၈မိုင်းနဲ့တိတ်တော့နှစ်တော့ခွဲလိုက်ပါနော်အဲ့ဒါဆိုရင်အဲ့နဲ့ခွဲပါရအဲ့ဒါဆိုတော့ဆရာတခုပြောမယ်ဒီအောက်ကဒီကောင်ကိုလေဆိုတော့ပလက်ယူပါရနော်ဒီဘယ်ကောင်ယူပါလဲဆိုတော့7ပဲကြံကြလာဆိုတော့ဟိုဟာပေါ့4နဲ့ဒါလည်းနှုတ်လိုက်တဲ့အချိန်မှာ4မိုင်းနဲ့ဝမ်းမိုက်ကြီးဒါ၈ဖြစ်မှာဒါ10ပြမရပါတော့ဒီ10ကအပေါင်းပြမရပါတော့အပေါင်းတော့အထုတ်ပြပါရအဲ့ဒါဆိုရင်ဆရာရဲ့စာကုန်ပိတ်အိမ်က2 8 + 4 8 - 1 - 2 ဒီကောင်ကြီးက8တန်ပိုးတယ်။ဒီကောင်ကြီးက8တန်ပိုးတယ်ပေါ့။အဲ့ဆိုဆရာဒီမှာပါရာဘိုလာကြီးခြားကြည့်လိုက်တော့နှစ်မျက်ကျတော့ဒီလိုလေးဖြစ်။ဖြစ်နေတော့8ကဒါ -4 အော်ဒီဘက်ကဒီကောင် -4 ပေါ့ပြ။ဒါကောင်ကအဲ plus 1 by 2ပဲဒီဘက်ထပ်ပါဆိုတော့အဲ့တော့ဆရာပြောခဲ့တယ်ကြီးအောင်ငယ်ချာကြည့်အောင်ငယ်ကြားဆိုအကွာကြီးတယ်ကြီးတယ်ဆိုတော့ဈားထဲမှာမရှိဘူးကြီးအော်ဆိုအော်လက်ဆက်အော်လက်ဆက်မှာဆိုတော့ -4 တဲ့ငယ်ရမယ်1/2ပဲကြီးရအောင်အဲ့ဒီပိုင်းကြမှာရှိအဲ့ဒါကြောင့်လို့ဆရာဒီမှာရေးလိုက်တော့သူ့ရဲ့ solution စက်တန်မိုးဒီဘယ်သူ့တဲ့ငယ်ရမလဲဆိုတော့ a စက်တန် -4 တဲ့ငယ်ရအဲ့တော့ a less than -4 or a greater than 1/2 ဒါလေးထည့်ပြရအောင်နော်သူ့ရဲ့ solution စက်ကိုရေးကဲဒါဆိုရင်ဒါလေးလည်းနားလည်မယ်လို့ဆရာယုံကြည်တယ်ကဲနံပါတ်5နံပါတ်5က 2x²-8x+8 greater than equal 0အဲ့တော့ဆရာတို့ဒီနေရာမှာကြာတော့ဆရာတို့အနေနဲ့လက်ဝိုင်ထားလိုက် y equal to 2x²-8x+8 ဝိုင်ထားလိုက်နော်ကဲဝိုင်ထားပြီးဝိုင်ရင်ခွန်ဘယ်ရလုံး98ခွန်ဘယ်ရ width 98ဘာလဲ98လဲဆိုတော့ဆရာတို့ y equal to ax²+ba+c နဲ့98အဲ့တော့ a နေရာမှာဆရာ2ရှိတယ် b နေရာမှာ -8 ရှိတယ် c နေရာမှာ +8 ရှိတယ်အဲ့ဒါဆိုတော့အဲဆရာတို့ဘယ်လိုရမလဲဆိုတော့ b²-4ac ရှာကြည့်ရှာကြည့်လိုက်တော့ဆရာတို့ b²-8² 4 a နေရာမှာ2 c နေရာမှာ8ရှင်းတဲ့ဓာတ်က64 minus ဆိုရှင်းတဲ့ဓာတ်က16 16လေးလေး64နှုတ်လိုက်3ရအဲ3ရဆိုတော့ तू ကညီသွားတဲ့သဘောပေါ့ညီသွားတဲ့သဘောဆိုတော့8ဖြတ်မဲ့တတ်မှတ်တော့ရှိပါအဲလိုဆရာအောက်မှာစာလေးကြောင်းပြီစဒါကြောင့် a တန်ဖိုးက3ရတဲ့ကြီးနေပြီးတော့ and y တန်ဖိုးက3ရတဲ့ကြီးလဲကြီးတဲ့ညီလဲညီဒါဆိုရင် the parabola parabola of y ရဲ့ parabola က open at ပွင့်နေတယ်ပွင့်နေပြီး and မလုပ်လဲ cap 1.8 cap1.8 8ဝင်ရုံတတ်မှတ်ချက်အော်8ဝင်ရုံတတ်မှတ်ချက်ဖြတ်တာအော်ဖြတ်တဲ့တန်ဖိုးရှာမယ်ဖြတ်တဲ့တန်ဖိုးရှာမယ်ဆိုတော့ဆရာကသူ့ကိုဟိုကမလုပ်တော့ဘူးသူဘာလဲမရှာတော့ဘူးလဲဆိုတော့ဆရာသူ့ကို intercept ဖို့မဖွဲ့တော့ဘူးကွာရှုပ်လို့ဆရာဟိုက8တန်ဖိုးတတ်မှတ်တယ်ဆိုဟိုကလည်းရှာလိုက်အဲ့ဒီ8တန်ဖိုးလိုချင်ရင် -b by 2 ရေးရှာလိုက်အဲ့ဒါမြင်ရမယ် -b အဲ့တော့ b ကဒီမှာရထားတာ -8 2 a ရရထားတာကဆိုဘယ်လောက်လဲဆိုတော့2အဲ့လိုကြည့်လိုက်မယ်နှစ်လေးလီရှင်းနှစ်နဲ့လီလေးအဲ့အထင်နှစ်ရအဲ့အိတ်တံမိုးနှစ်အိတ်တံမိုးနှစ်ဆိုတော့ဆရာတို့ solution set ထုတ် solution set ဒီဘယ်လိုနေထားရှိလဲဆိုတော့သူတို့ရဲ့ solution set တွေဒီလိုပုံစံမျိုးရှိဒီမှာဖြတ်တက်ပတ်တက်ပတ်ဖြတ်အဲ့ဖြတ်သွားတဲ့အမှတ်ကနှစ်အဲ့တော့ဒီနှစ်ကက်ကြီးရေအာရှိဘယ်လိုလဲရှိလဲဆိုတော့နှစ်လဲရှိညီရင်တော့နှစ်ပဲရှိအညီတော့နှစ်ပဲရှိငယ်ရင်တော့မရှိဘူးအခုဘာလို့လဲကြီးလဲကြီးရညီလဲညီဒါဆိုရင်အာရဲ့နှစ်ရရှိအဲသူ့ရဲ့ solution set ကအာရှိနိုင်ပဲဖြစ်ရှိ
อ่าญีนี่ชื่อแม่ซอ2บาทอยู่ว่ะเอาป่ะเนาะโอเคแล้วสุดานี้แหละย่ามั้ยรู้เสียทีเนี้ยเดี๋ยวนาวนัมเบอร์6นัมเบอร์6ก็จ้ะรอสรุปว่าเลยสรุป58 square plus 38 minus 2 greater than 0เสียบาทามเลยสรุป left y ทาละ left y y equal to 58 square plus 38 minus 2อ่ะทาไล่ทาไล่ดอเสี่ยรู้ดีเนี่ยมาบลูย่ามาเลยสุดท้อคุณเบียร์เอาไว้ลูกจีบไม่จีบจีบบาร์เน่ไม่จีบจีบเลยสุดท้อ y equal to a a square plus b a plus c เนี่ยไม่ใช่เพราะ a เนี่ยมางาชีเนาะ a เนี่ยมางาชี b เนี่ยมาต้องชี c เนี่ยมาอนุญาตชีอะไรส่วนยี่เสี่ยรู้อันนี้เนี่ยเอเนียมา5ปีเนียมา3ซีเนียมาอนุ่นเนี่ยสรเอาหัวชาติ B สแควร์ -4ac ชาติอะแล้ว B สแควร์อ่ะ3นัดแท้ -4a อ่ะ5 c อ่ะอนุ่นเนี่ยถ้า6ถ้าพลัส4 5ลี20 2ลีสร40 40เนี่ยมา900ตรงนั้นแท้จี้นี่จี้2บัด2บัดสรดีกว่าเนี่ยอลุชมเลยดีกว่าซิถ้าจอก A เยตันโบก็ตรงนั้นแท้จี้เลยเอวายแต่โบก็เลยต้องยาได้ជីเลยแต่ถ้าส่วนนี้ the parabola of y วายเนี่ย parabola ก็บาเราเลยสอ open at ขึ้นนี่ pn บาเราเลยสรเอาเราแล้วเช็คก็จะรอ cut เช็ค 2.88 a วิโย่นัมเบอร์เพชรนัมเบอร์เพชรลงชุบ intercept point นี่เปลี่ยนฉายเอาแล้วแล้วพอได้เปลี่ยนซะมั้ยสรเอาเสียไปไล่ได้ y equal to 5ปုံทุบปုံมันอ่ะที่ပြောมั้ยဆိုရင်5ปုံทุบတော့ဒီမှာ a square plus 3 by 5 a minus 2 by 5အဲ့တော့စာပေါ်ရင်းတစ်ခါခွဲရအောင်အဲ့တော့5ကတော့5ပဲနောက်ကိုစာပေါ်ရင်းခွဲမယ် a ရဲ့ a ရဲ့ကဲ2 by 5ကိုအလဲက3 by 5ကြအောင်ဆိုတော့စာပေါ်ရင်းခွဲမယ်เนาะအဲ့တော့2 by 5ကိုအလဲက3 by 5ကျန်အောင်လို့ဆိုတော့စာကိုင်းခွဲမယ်ဆိုတော့အလဲကဘာနဲ့ကျန်မှာနှုတ်ပြီးတော့3 by 5ကျန်အောင်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဆရာတို့အလွယ်ကူဆုံးအနေနဲ့ပါစာကိုင်းခွဲနည်းကိုဆရာနောက်ဆုံးနေထားပါဆရာပေးခဲ့လိုက်အော်ဆရာဒီလိုစဉ်းစားဆရာတို့ကလိုဂျင်နာကဒီမှာနှုတ်ပြီးတော့ပေါ့နော်ဒါဆိုဒီမှာကြည့်မယ်ဆရာလိုဂျင်နာကနောက်ဆုံးပြရ equal to 3 by 5ကျန်တယ် equal to 3 by 5ကျန်တယ်ဆရာကဒီမှာဆရာမှာလက်ရှိရှိတာ2 by 5ရှိအဲ့2 by 5တည်းကဘာကိန်းပဲမသိဘူးဆရာတုတ်ပြီးတော့ဆရာ3 by 5ကျင်တယ်เนาะအဲ့ဒါဆိုတော့ဒီကိန်းကိုရှာကြည့်တဲ့အခါမှာဒီကိန်းကဘုတ်သွားနှုတ်အဲ့ဒါဆိုဆရာဒီကိန်းရအောင်ဘလို့အဲ့ဒီကိန်းကိုလိုချင်တော့ဆရာတို့ဒီမှာ3 by 5 minus 2 by 5နှုတ်အဲ့ဒါဆိုရင်ဆရာတို့အဲ့ဒီကိန်းကိုရဖို့အတွက်ဆရာဘလောက်လဲမြောက်ပေးရမလဲဆိုတော့3နဲ့နည်းတော့1 1 by 5အဲ့တော့ဆရာကြီးဘာနဲ့ဘာနဲ့မြောက်ပေးရမလဲဆိုတော့1 by 5နဲ့မြောက်ပေးရမယ်အဲ့တော့အဲ့ဒီကိန်းက1 by 5ဘာကြောင့်3ရက်နဲ့တော့1ဆိုတော့ဒီဘက်က minus ပါတော့ minus 1 by 5ဖြစ်ပြရအဲ့တခုက minus 1 by 5ဖြစ်ပြရအဲ့ဒါဆိုရင်ဆရာတို့လိုချင်တဲ့ကိန်းရအဲ့ဒါဆိုတော့ဆရာတို့စာခွဲကိန်းခွဲခွဲမယ်ဆိုလို့ရှိရင်ဇာတိလိုခွဲမှရ1နဲ့2 by 5နဲ့ခွဲရနော်အဲ့လိုပဲရမယ်ဒီတောင်ကအဲ့ဒါဆိုရင်ဇာတ်ဥဒီမှာတစ်ချက်ပြန်ကြည့်ကြည့်1နဲ့2 by 5နဲ့ပြန်တော့ရင်ပိုင်းကြာ5 5 minus 2ဆိုတော့ okay 3 by 5ရဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ဆရာတို့ဒီနေရာမှာဆိုရင်ဒီလိုစဉ်းစားလို့လည်းအဆင်မပြေနိုင်ဘူးတိတော့အဲ့ဒီကောင်ကစာပုံကိန်းကိုအလွယ်တကူစဉ်းစားလို့ရပါနော်သူအပိုင်းဖြစ်နေလားဆိုတော့ကဲတော့ထားပါတော့ကဲတော့ဒီမှာ1နဲ့2 by 5နဲ့ဆရာခွဲလိုက်ပြီဆိုရင်အဲဒီကောင်က minus ဖြစ်မှာရတစ်ကအပေါင်းဖြစ်မှာရအဲ့ဒါဆိုဒီကောင် minus တော့ plusဒါဆိုရင်ဒီကောင်က8 plus 1နဲ့8 minus 2 by 5ရရဒီကောင်8ဆိုရင်ဒီကောင်8ဆိုရင်ဖြစ်ဟမ်ညမှာစာပွဲခွဲလာမှာအလွယ်ခွဲနည်းကိုဆရာကြည့်လိုက်အောင်ဒါမှာကဲဒါဆိုဒီမှာ8 8ရမယ် 8 8ရမယ်ဆိုတော့ဆရာတို့ဒီနာမှာစက်ပြောရင်ဆလုရှင်းစက်ထုတ်ကြတယ်ထုတ်မယ်ဆိုတော့ဆရာဒီမှာဘွင်းကြည့်ကြည့်ပြီဆိုတော့ဒီကောင်က8ကဟိုဘက်ပို့ရင် minus 1ဒါကဟိုဘက်ပို့ရင် 2 by 5အပေါင်းဖြစ်အဲ့တော့ဆရာဒီမှာ grad ပုံကဒီလိုဖြစ်လာဒါကောင်က minus 1ဒါကောင်က 2 by 5ကြီးရောငယ်ကြားဖြစ်ပါကြီးရောငယ်ရင်ကြားလိုက်ဖြစ်
จี้อ๋อเงยจ้าสรว่าตู้เนี่ยสรุปชื่อแซกอ่ะกูอ่ะจี้จิตอ่ะจี้จิตน่ะก็อ่อเนี่ยล่ะอะตู้เนี่ยสรุปชื่อแซกตําโพดีดีมาชื่ออ่ะมั้ยดีมาชื่ออ่ะเนาะอะล่ะสรว่าสรุปเนี่ยตําโพดี8นี้ดอกถ้าเรา2มัดสรุป8นี้ดอกป่ะไมเนี่ยวัดได้เงยอ่ะ8 less than minus สรว่าอ๋อ8 greater than 2 by 5ถ้าสมมุติดาเล่นน้าเลยไม่รู้ทีแรกมาซาวเว้นคว้ยในญาติเลยดิเว้ยเนเนเลยต่ายปัดสิเอาไปเนาะ